被烂肉一片。ก็ได้ไอ้ตัวอ๋ออย่าไปตอยอ่ะไปไปคุณยนต์เนี่ยสุดแล้วตัวอ่ะรอหลูมาใต้หลูอัดได้อย่าผิดป่ะใต้หลูอัดได้อย่าผิดอ่ะอะคุมาเลยไม่เข้าป่าวผู้ชี้ป่วยตะหนีกระเทกขาโกได้กว่าหลุตะไบอสกระเดียกว่าไต้จะไม่มีหนวดนี่แหละน้ําไม่เหลนี่แหละอณีทาမျိုးရှိတာကိုသိခဲ့ရပါတယ်လို့သူပြောချတယ်ခုလည်းပဲအဲ့တိုင်းပဲတောင်ကိုတောင်น้ําမလဲနိုင်ကြာပြီပါဘူးအဲ့တော့ဘာဖြစ်လို့လဲလို့မေးလို့ရှိရင်လူကအရိယာမဖြစ်ကြလို့လို့သူပြောချပါတော့အရိယာမဖြစ်တော့ဘာဖြစ်တော့ဆိုတော့ကိုယ်လည်းသူတို့น้ําမလဲနိုင်သူတို့သူတို့လည်းပဲကိုယ်น้ําမလဲနိုင်အဲน้ําမလဲနိုင်တော့น้ําမလဲတဲ့သူကခွင့်မလွတ်နိုင်ခွင့်လွတ်တယ်ဆိုတာน้าเหลบีมาละขันอ่ะเอาขึ้นลุดเลยลุกขึ้นขอล่ะกอน้าไม่เหลยขึ้นไม่ลุดได้กูลุกฉักก็บ้าจองลุดเลยลุกไม่ติยังกูตาหนาท้ายังขึ้นไม่ลุดได้ขึ้นลุดเลยลุกสู่ล่ะตูลุกฉักบ้าจองลุดเลยลุกสู่ล่ะမျိုးน้าเหลยอ่ะไอ้ตัวမျိုးน้าเหลยเนาะขึ้นลุดไปกูก็มาပြောจ้ะสู่ๆกูกงพอပြောล่ะพอป่าวยูโดถอง3ขาจ้ะတော်တော့ကကြတာဘာဖြစ်လို့ကြတာလဲလို့မေးကျုပ်တို့အပြစ်ရှိလို့တခုမှမဟုတ်ကျုပ်တို့လည်းတလောလေးကတလောလေးတော့ဒီနေရာမှာပဲမီဒီယာရှင်းလင်းနေတာဟာလေးတခုလောက်ပါတယ်အဲထောင်သုံးကကြတာလို့ဟာကျုပ်တို့လောက်တာကျုပ်တို့ကြောင့်တခုမှမဟုတ်ဘူးလို့ဆိုတဲ့အကြောင်းကြီးပဲကျုပ်တို့ပြောတာပါပဲဥပမာတခုပဲအဲပုံမှန်ပေါင်း6ခုနဲ့ခြားတယ်ထောင်သုံးကခြားတာနှစ်က35နှစ်ကြာအဲ့ဒါတခုမှကျုပ်တို့ပုံမှန်နဲ့မညီဘူးလို့ဆိုတဲ့အကြောင်းကြောရှင်းပြတယ်ပုံမှန်6ခုလောက်ဟာတခုမှကျုပ်တို့နဲ့မညီဘူးဘာဖြစ်လို့ဆိုတော့ကျုပ်တို့ကထေရဝါဒနှုတ်ထွက်ထားတဲ့သူဖြစ်တဲ့အတွက်ထေရဝါဒတဲကသူတွေကသာအေးအေးနိုင်တဲ့ပုံမှန်တွေပဲဗျသူတို့ပုံမှန်တွေကအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ကျုပ်တို့နဲ့မညီဘူးလို့ဆိုတဲ့အကြောင်းကျုပ်တို့နဲ့လည်းရှင်းပါတယ်အဲ့တော့ဘာဖြစ်လဲဆိုရင်တော့ကျုပ်တို့ဒီလိုလောက်တာဟာဒါဖြင့်ဘယ်သူလောက်တာတော့လို့မေးလို့ရှိရင်အာနာဖတ်နဲ့မဟာနာပဲကျုပ်တို့ဒီလိုပဲပြောတယ်မဟာနာမှားတဲ့တန်နာဖတ်မှားတဲ့တန်ကိုအဲကျုပ်တို့ကခံရတာပဲရှိတယ်ကျုပ်တို့လောက်တာမဟုတ်ဘူးကျုပ်တို့လုံးလို့ကျုပ်တို့ခံရတာမဟုတ်ဘူးလို့ဆိုတဲ့အကြောင်းကျုပ်တို့ရှင်းပါတယ်အဲ့တော့ဒါဖြင့်မဟာနာနဲ့နာဖတ်ကိုဘယ်လိုပြန်ပြန်လုပ်ချင်သေးတယ်လဲလို့နေလုပ်ချင်ပါဘလို့မလုချင်တာတော့လို့ဆိုလို့ရှင်သူတို့ကမတိလို့ကျွတ်တို့ကိုလှောက်တာလေအဲ့ဒါကိုကျွတ်တို့ကတီးတယ်ဆိုကြပါစို့အဲနာဖဆူရာတော့မဟာနာကိုမွေးမြူထားတာဟုတ်ဗျမဟာနာကိုသူတို့အတုံးချနေတဲ့အခါအတုံးချဖို့အတွက်မဟာနာကြိုက်တတ်တဲ့အစားအစာလေးတွေပါလေးတွေကျွေးမွေးထားတာပေါ့ဗျာမဟာနာကျွတ်တို့ကိုမလုချင်ဘူးဆိုရင်သူတို့ကလည်းပဲကျွတ်တို့ကိုဖယ်ရှားပေးတာမျိုးလို့လှောက်ရတာပေါ့ဗျာအဲ့ဒါပြောမစင်တော့ကျွေးမွေးထားတာလို့ပြောလို့ရပါပဲ။ဟိုအစားအစာတွေတကယ်ကျွေးမွေးထားတာပြောတာမဟုတ်ပါဘူး။အဲနာဖမာနာကိုမွေးမြူထားတယ်ဆိုတာမာနာအကြိုက်ကိုအတန်ရန်လိုက်ပေးတာပေါ့။ဒါမှသူတို့ခိုင်းတဲ့အခါလည်းပဲမာနာသူတို့အလိုချအတိုင်းလိုက်ပါဘူး။အဲမာနာသူတို့အလိုချအတိုင်းလိုက်ဖို့ရန်အတွက်နာဖမှလည်းအတော်လိုပါလေ။ဘာဖြစ်လို့လိုရလဲလို့ဆိုတော့နာဖလို့ဆိုတဲ့သူတွေကဘယ်ဒုက္ခလူတွေဆိုတော့ပြည်သူကမကြည်ဖြူပါဘူးသူတို့ပြည်သူကမကြည်ဖြူတော့သူတို့ကြည်ပဲနေရတော့မလို့လို့ဖြစ်တာမျိုးမဖြစ်အောင်သူကဘာလုပ်ကြတော့မှသူလို့ရှိရယ်ပြည်သူရဲ့အဘူတော်ကနေကိုသူတို့အိတ်ထက်ထက်ထားလိုက်ပြည်သူရဲ့အဘူတော်ကနေကမဟာနာပဲလေပြည်သူရဲ့အဘူတော်ကနေသူတို့အိတ်ထက်ထက်ထားတဲ့ခါကျတော့သူတို့မကြည်ရင်ပေမဲ့မဟာနာကသူတို့အိတ်ထက်မှာရှိတာလို့ဆိုတဲ့ခါကျတော့သူတို့လည်းပဲကြည်ရတာဆိုတော့သူတို့အဲ့ဒီနီလန်းအားဖြင့်သူတို့လူစုတာလို့သူတို့ပြောအောင်အဲ့တော့မဟာနာကိုနာဖောက်လေအဲ့လိုနားလေတဲ့အတွက်ဒါသူတို့အဲ့လိုပဲသူတို့တက်သူတို့လောက်ရမှာပဲတခါမဟာနာကြည့်ပြန်တော့လေမဟာနာလည်းပဲသူတို့ကထေရဝါဒသာသနာတော်ကြီးရဲ့အကြီးအကဲအုပ်ချုပ်အဆောက်အအုံတွေဆိုတဲ့ခါကြတော့အဲ့သူတို့ထေရဝါဒသာသနာကြီးပြတ်ပါကိုသူတို့စိုးတာပေါ့ဟိုမာရမန္နာဆိုတော့သူတို့လည်းပဲမဟာနာထေရဝါဒရဲ့နေနေမှာတော့ထေရဝါဒမာရပဲမြင်မှာတော့ပေါ့ထေရဝါဒမှန်တယ်လို့ကြည့်ရမြင်တာပေါ့အဲ့ဒီထေရဝါဒမှန်တယ်လို့မြင်တဲ့အခါကျတော့အဲ့ဒီထေရဝါဒပြတ်မှာကို
မာတာအစိုးရဆုံးစိုးစိုးပေါ့ကျုပ်တို့ကလည်းပဲထေရဝါဒကိုဖျက်တယ်လို့ပြောရလောက်တဲ့အနေထားရှိတယ်ဘာလို့လဲဆိုတော့ထေရဝါဒရဲ့ဝိနည်းရောတော့ကျုပ်တို့ကမဖျက်ပါဘူးထေရဝါဒရဲ့ဓမ္မတွေဆိုလို့ရှိရင်ဘာမှမဟုတ်ဘူးလို့ကျုပ်တို့ကပြောတယ်ဘာဖြစ်လို့ဘာမှမဟုတ်ဘူးလို့ပြောတော့ဆိုတော့ထေရဝါဒကဆိုကြပါစို့အကုသို့ပဲမကောင်းတဲ့တရားဖြစ်နေသူတို့ကပယ်ချင်တယ်တကယ်တော့မြတ်စွာဘုရားကတော့ယုတ်တို့ဘုရားကတော့အကုသို့ပဲမကောင်းတဲ့တရားဖြစ်နေပယ်ခိုင်းတာမဟုတ်ဘူးကာမကုသို့တွေလည်းမကောင်းတဲ့တရားဖြစ်နေပယ်ဖို့ပြောတယ်ယူပကုသို့တွေလည်းမကောင်းတဲ့တရားဖြစ်နေပယ်ဖို့ပြောတယ်အယူပကုသို့တွေလည်းမကောင်းတဲ့တရားဖြစ်နေပယ်ဖို့ပြောတယ်ဘာလို့လဲဆိုတော့အစဆုံးဟောတဲ့ဓမ္မစကြာမှာကိုပဲတွေးဆိုတဲ့နှစ်ခုကိုပြောတယ်အဲ့ဒီကုကဘာလို့ဆိုတော့ကာမအကုသို့နဲ့ကာမကုသို့တွေကတခုနောက်တွေးတခုကယူပကုသို့နဲ့အာယူပကုသို့မဟကုကုသို့နှစ်ပါးနှစ်မျိုးပေါ့နော်အဲ့ဒါတခုအဲ့ဒါနောက်အစွန်းဖြစ်တဲ့အတ္တကိလေသာအစွန်းဘုရင်ဟာတော့ကာမဒုက္ခလိကနိရောဓအစွန်းပြည့်တယ်လို့ဆိုတော့ဒုက္ခံတေဘုပကံဝတ္တံလို့ဆိုပြီးတော့ဟာဝတ္တေဟာဒုက္ခတွေပဲအဲ့ဒီဝတ္တေဆိုတာတွေကဘာတွေပါလို့ဆိုရင်တော့သင်္ခါရကြောင့်ဖြစ်တဲ့အရာတွေပေါ့သင်္ခါရကြောင့်ဖြစ်တဲ့အရာတွေဆိုသင်္ခါရတွေကဘာတူတွေလို့ဆိုရင်တော့ပုံညာပြီးသင်္ခါရလည်းပါတယ်အပုံညာပြီးသင်္ခါရလည်းပါတယ်အာနိစာပြီးသင်္ခါရလည်းပါတယ်လို့ဆိုတော့ဒါတွေဟာဘယ်ကျုပ်တို့စီးမှုစရာတွေဟုတ်မလဲဘယ်ကျုပ်တို့အရိယဓမ္မကိုလူလာတဲ့သူတွေပွားများစရာဒီဟုတ်ပါမလဲပေါ့ကာမကုသိုလ်လည်းပဲမဟုတ်ဘူးယူပကုသိုလ်လည်းအရိယတရားပွားများတဲ့သူအနေနဲ့မဟုတ်ဘူးအာယူပကုသိုလ်လည်းပဲအရိယတရားပွားများတဲ့သူမဟုတ်ဘူးပယ်ရမယ်ဟာလေအဲ့တော့အကုသိုလ်လည်းပယ်ရတယ်လို့ကာမကုသိုလ်လည်းပယ်ရမှာဖြစ်တယ်ယူပကုသိုလ်နဲ့အာယူပကုသိုလ်လည်းပယ်ရမှာဖြစ်တယ်အခုတော့ကာမကုသိုလ်တွေကိုလမ်းတိုင်းလည်ဟောနေကြတယ်သူတို့ကပွားရဟာပွားရဟာလူကြဟာတညာဟာဟာဘယ်နဲ့ကာမကုသိုလ်ဟာပယ်ရမယ်တရားပယ်ရမယ်ကာမကုသိုလ်တရားကိုပွားရဟာလို့ခိုင်းနေတယ်ယူပကုသိုလ်နဲ့အာယူပကုသိုလ်ကိုလည်းပဲပွားကြဟာပွားကြဟာနဲ့ရိတ်တိုက်ကြီးဖွင့်ပြီးတော့သူကနေပြီးတော့ပွားများခိုင်းနေတယ်အဲ့တော့ပြောမစင်တော့ဒီဟိုတဲ့ကတည်းပဲဘာလဲထေရဝါဒကကာမကုသိုလ်တွေနဲ့ယူပကုသိုလ်တွေနဲ့အာယူပကုသိုလ်တွေကိုတားပွားခိုင်းနေတယ်လို့ဆိုကြတဲ့ကအရိယတရားဆိုတာကသူဘယ်လိုမှမသိနိုင်တော့တဲ့သူတွေဘယ်လိုမှမရနိုင်တော့တဲ့သူတွေဖြစ်တဲ့အတွက်ကျုပ်တို့ဗျာအရိယတရားဟောတာကျုပ်စောစောရဲဘိုင်းတော့ပြောခဲ့တယ်လို့ပဲတတ္တဝါတွေကိုတတ္တဝါအဖြစ်ကနေပြီးတော့ကျွတ်သွားပြီးတကလားဖြူဖွေးသွားတဲ့အရိယဖြစ်ပေါ်ရအတွက်ပဲဟောတာဆိုတော့ဘုရားအရိယတရားပဲဟောတာဘုရားနတ်ပြည်ရောက်ဖို့မဟုတ်ဘုရားမြမပြည်ရောက်ဖို့မဟုတ်ဘုရားငရဲပြည်လို့ဖို့လည်းမဟုတ်ငရဲပြည်ဆိုတာကြီးလည်းပဲတိတိခေါကသူ့ရဲ့ဟောကြားချက်ထဲမှာအပီးပြင်းရှိဘူးနတ်ပြည်တို့မြမပြည်တို့ဆိုတာလည်းတိတိခေါကအပီးပြင်းစာတပုတ်တော်မရှိဘူးရဟောထားတဲ့ဓမ္မပိဋကတ်ထဲမှာအဲ့တော့အခုကတော့နတ်ကြီးတွေရောပြည်ဝပြည်တွေရောတရားပွားစားတက်ပြီးတော့နေနေတာဆိုတော့ဘုရားနတ်တွေပဲဖြစ်ဖြစ်ပြည်မာတွေပဲဖြစ်ဖြစ်ငရဲတွေပဲဖြစ်ဖြစ်အတူတူပဲလို့ဆိုတာမကောင်းတဲ့ဟာတွေပဲအကုန်လုံးငရဲမကောင်းတယ်လို့နတ်လည်းမကောင်းဘူးပြည်မာလည်းမကောင်းဘူးဒါလို့ဆိုလိုတာပေါ့နော်ပြည်မာဆိုကောင်းတယ်အကောင်းစားကြီးများတော့ပြုလို့ရတယ်ထင်ရတယ်ဘယ်ပြည်မာကောင်းတယ်လို့ထင်တာမြန်မာကိုမတိလို့ထင်တာမြန်မာဆိုတာယူပမြန်မာဆိုတော့နှာခေါင်းမပါရှာလည်းမပါဘူးကာဟပဒါရာလည်းချိုးတဲ့နေတယ်ကာဟပဒါရာလည်းမပါဘူးဆိုတော့အတွေ့အထိလည်းမရှိဘူးလို့ဆိုရင်တော့ပြောလို့ဆိုထုံနာကျင်နာရနေတဲ့လူလိုပဲပေါ့ဗျာသူကြမ်းတာမလဲလည်းမသိဘူးနုတာလည်းမသိဘူးမွေးတာလည်းမသိဘူးနာနာလည်းမသိဘူးချိုးတာလည်းမသိဘူးငန်တာလည်းမသိဘူးလို့ဆိုရင်တော့အဲ့လိုမသိနေတဲ့လူတယောက်ကိုလူမြတ်လို့ဘယ်လိုလုပ်ပြောမှာလဲဗျာဒါလူအညံ့စားလို့ပဲပြောရမှာပေါ့ပြောမစွေတော့အနာကြီးယောဂါရပြီတကလားဘာမှဒီကျန်းတာနုတာမသိတဲ့လူတယောက်ဟာကောင်းလို့လားဗျာလားသူကာဟပဒါရချုပ်တဲ့ပါဗျကာဟပဒါရပြတ်သွားပြီပြန်မပြတ်လားအာယူပါပြန်မကြတော့အမေမျက်စိလည်းမပါဘူးနားလည်းမပါဘူးအုံတော့လည်းမပါဘူးတကယ်အဲ့လိုဆိုရင်တော့လူစင်ဘယ်လိုလုပ်ပြီးမီတော့ပါတော့ဗျာပြောရမှာဗျာလားပြန်မဆိုအကောင်းစားကြီးလို့ထင်ကြကဲအဲ့ဒီလူမျိုးလို့ချုပ်တဲ့တာမဟုတ်တဲ့ပြန်မဆိုတော့ပြောစမ်းပါလို့ဆိုရင်ဘယ်သူမှမပြောတော့ပြောပါဆိုရင်အဲ့ဒါချိုးတယ်လားဆိုတာလူတိုင်းလက်ခံတယ်လူတိုင်းလက်ခံလို့အဲ့ဒီပြမာကိုကောင်းတယ်လို့ဒါလုပ်နေရတယ်
နတ်ဒီဝါဆိုတာလည်းအဲ့တိုင်ပဲနတ်ဒီဝါဆိုတာမလို့ရီတော့ရနေရလဲပဲလကားရဒီစရာအိမ်ဆောက်တွေလည်းလကားရစားစရာတောက်စရာတွေလည်းလကားရတယ်ဆိုတော့သူတို့ပြောစရာကြီးလို့ထင်နေတာတကယ်ကတော့အဲ့ဒီလကားရတဲ့သူတွေကဘာဖြစ်တော့ဆင်းတော့အလွန်တဏှာယူထတဲ့လူတွေလို့ဒီလိုပြောရအောင်ဆိုတော့ခုခေတ်တထေသားတွေလို့ခေါ်ကြတာတထေသားကိုလှုပ်ထားတဲ့ပစ္စည်းမဟုတ်တာဆိုတော့အရှံပဲသုံးကာမဂုဏ်နေခံစားသူတို့နောက်ဆုံးပဲကြတော့သုံးသုံးတည်ပါပဲဒီလူတွေကအဲ့တော့သူတို့ကနတ်လည်းမကောင်းပြမာလည်းမကောင်းငရဲရောကောင်းတယ်ငရဲလည်းမကောင်းပါဘူးငရဲမကောင်းဘူးဆိုတာလည်းပဲလူတွေပြောသလိုမကောင်းတာမျိုးမဟုတ်လူတွေကရည်တွေးတဲ့ထဲပြီးပြုတ်ခံရတာငရဲစီတဲ့ထဲပြီးအကျော်ခံရတာငရဲတယ်လို့ပြောတယ်စီတဲ့ထဲကျော်ဘယ်ခဏတည်သွားမှာပေါ့ရည်တွေးတဲ့ထဲပြုတ်လည်းခဏတည်သွားမှာပေါ့အခုတော့အနည်းရှင်းတော့ရည်မျက်နှာပြင်ကနေပြီးတော့ရည်ထဲမှာမြုပ်ငရဲကရည်အိုးရဲ့ဖင်ကိုရောက်အောင်ဒီကအနည်းရှင်းတော့ကြာတယ်အဲ့မတည်ဘူးလေဒါဆိုရင်တော့အလွန်ရာသီဥတုမြတ်တာလုံးလို့တော့ပြောရတော့မလို့ဖြစ်တာပေါ့တော့မသေးတာတော့ဒီတက်တော့မှာအဲ့မြုပ်နေတဲ့သူတွေကကြပြားတောင်စက်လက်ပြီးတယ်ဆိုတာဟောတခါဒုတတတော်ဆိုလို့တခါတည်းအဲ့တော့တောထုတ်ကိုငရဲဆိုတာလည်းပဲလူလေးတိတိုင်ကြီးကဘေးဥဒုက္ခတိထားတာဗျာမဟုတ်ဘူးလက်မမင်းငရဲဆိုလို့ပြောတယ်ကျိုးလဲတောထဲနေတော့လက်မမင်းကြီးတွေကလည်းရှိပဲလက်မမင်းကြီးတွေဆိုတော့အတုကြီးတွေအမြင့်လည်းအမြင့်ကြီးတွေဖြောင်းတော်ရင်ဖြူးလာမှာတခါတည်းစူးလေးတွေကလည်းပဲလက်မဝက်လောက်ရှိဒီလေးတွေမဟုတ်အရင်ကအတုတ်ကလက်မဝက်လောက်ရှိပြီးတော့အဖျားကြမှာချွန်တာအဲ့တော့ဒီစုကဘယ်လိုမှမကြိုးနိုင်အရင်ကအတုတ်ကြီးနဲ့အဖျားချွန်သေးသေးတူတူပဲလို့ဆိုတဲ့ခါကြတော့အဲ့ဒီဘင်းကြီးကိုဖက်ပြီးတက်ရမယ်လက်မမင်ကိုတက်ရမယ်အမလေးသေးတာသေးရမယ်ဘွာလို့အောင်တက်နိုင်မတက်နိုင်လို့မတက်ဘူးဆိုလို့ရှိရင်နောက်ကနေကြာဖို့နဲ့ရိုက်မယ်လို့ဆိုရင်ရိုက်သေးအသေးသက်ခါရမယ်လို့ဘယ်လိုဘသူမှမတက်နိုင်ဘူးလို့ဖက်လို့လက်မမီရမဟုတ်ဘူးညာပြီးတော့လည်းဒါကြီးကလုံကျော်ကြီးဒီစူးတွေကလည်းတခါတက်တဲ့ခါမှာဘာနဲ့တက်ပါစူးကရှည်ရင်လည်းစူးတွေကိုဖက်တယ်လို့ရသေးတာစူးလည်းလက်မဝက်တော့လက်မဝက်တော့ကအရင်ကလက်မဝက်တော့ရှိတယ်အရင်ရဲ့အတုတ်ကလက်မဝက်အရှည်ကလည်းလက်မဝက်လို့ဆိုတော့ခင်ဗျစူးလည်းတကယ့်ကိုတူတူလေးလို့ပြောကြပါဆိုတော့အဲ့တော့ဘလိုမှတက်လို့မရတဲ့ဟာကိုအတက်ခိုင်းတယ်လို့ဆိုရင်ဒါစိတ်ညစ်စရာတော့တီးတဲ့ကောင်းစရာမရှိတော့ဘူးပြောကြပါဆိုတော့ဒါအသက်သက်စိတ်ထဲကနေကြမ်းခံပြောကြပါငရဲစမဆိုးမဟုတ်ပါဘူးဆိုးပါတယ်ဘာဖြစ်လို့ဆိုးတာတုံးလို့မေးရင်အဲ့ဒါကိုပဲထပ်ထပ်လုပ်နေရလို့ဆိုးတာပါအဲဒါလည်းပြောတည်ကြပါတယ်ဒါလည်းပြောပတိကြပါတော့ဆိုတဲ့ဆိုးလို့ငရဲလည်းဆိုးပါတယ်နားလည်းဆိုးပါတယ်ပြမာလည်းဆိုးပါတယ်အဲငရဲတွေနတ်တွေပြမာတွေယောက်ျောင်းဖြစ်တဲ့ကံတွေအကုန်လုံးဆိုးပါတယ်ကံတွေအကုန်လုံးဆိုးတာဖြစ်တဲ့အတွက်ကံတွေအကုန်လုံးပယ်ရမှာဖြစ်ပါတယ်အဲ့ဒါကိုပယ်ရမယ့်ဟာတွေကိုဒီအရိယာဖြစ်မဲ့ဖြစ်ရမဲ့သူတွေပယ်ရမယ့်ဟာကိုအပွားခိုင်းနေအာလူရဟာတန်းညာဟာဒါမှမဟုတ်ရောက်မှာညာရောက်မှာနဲ့တခါလဲအပွားခိုင်းနေတယ်ဗျာအဲအပွားခိုင်းနေတယ်ဆိုဒါတော်တော်သိုးတယ်လို့ပြောကြတယ်အမှန်တော့အဲသူ့ဒါပေးရမှာလို့မပြောကြည့်ရင်တော့မှလည်းပွားရမှာလို့တော့မပြောဘဲနေဖို့ကောင်းတယ်အရိယာရဲ့တပည့်တရားပေါ့နော်အရိယာရဲ့တပည့်ဖြစ်ရင်ပွားရမှာလို့တော့မပြောနဲ့ပေးရမှာလို့မပြောကြည့်ရင်လည်းနေပွားရမှာလို့တော့မပြောနဲ့အခုယူပါနဲ့အာယူပါကိုလည်းပဲတကယ်တော့ပယ်ရမှာအဲ့ဒီပယ်ရမှာကခုယူပါပြမမကပေါ့နော်ယူပါပြမလမ်းကြောင်းယူပါပြမလမ်းပေါ့ယူပါပြမလမ်းကိုပြမမကလို့သူပြောတာပေါ့သူယူပါကုသိုလ်နဲ့အာယူပါကုသိုလ်လည်းမက်တွေပဲကာမကုသိုလ်တွေကလည်းမက်ပဲအကုသိုလ်ကလည်းပဲမက်ပဲအကုသိုလ်ကတော့အပါယမက်ကပယ်သွားကြောင်းလားအဲကာမကုသိုလ်ကတော့ဒေဝမက်ကဒါကနတ်ဖြစ်ကြောင်းမက်အဲမက်ကတွေကြီးတယ်ပဲအရိယမက်ကတော့မဟုတ်အပါယမက်ကလည်းအရိယမက်မဟုတ်ဘူးဒေဝမက်ကလည်းအရိယမက်မဟုတ်ဘူးမြမမက်ကလည်းအရိယမက်မဟုတ်ဘူးအရိယမက်ကဒါတို့တို့ရဲ့အရိယမက်ကြီး၈ပါးပဲတော်အရိယမက်ကြီး၈ပါးဖြစ်ပြောလို့မြမမက်ကရောမက်ကြီး၈ပါးမရှိဘူးလားမက်ကြီး၈ပါးပဲဒေဝမက်ကရောမက်ကြီး၈ပါးမရှိဘူးလားမက်ကြီး၈ပါးပဲအပါယမက်ကရောမက်ကြီး၈ပါးမရှိလားဆိုမက်ကြီး၈ပါးပဲ။ကဲညာဆိုလိုတာကတော့အရိယာမက်ကိုမတိကြဘူးလို့ဒီလိုပြောကြတာပေါ့တော့။အဲမက်ဆိုရင်အရိယာမက်ကြီးရဲ့ထင်တာဗျ။ကျွတ်တူရဲ့ဒီရဝါဒဗုဒ္ဓဘာသာတဲတဲလေးရှိပါဘာမဟုတ်ဘူးတဲတဲလေးပဲ။ကျုပ်ကဒီမှာတလောတော့မဟုတ်နည်းနည်းတော့ကြာသွားပြီဓမ္မဘေဒီဆိုတဲ့အခုကိုဒေါ်စွတ်စုကြည်ကိုပါလဲအာရာဒီတရားဟောတယ်လို့ဆိုရယ်ဆောင်းပါးတွေပါတော့ရေးတယ်ဟောလည်းဟောတယ်
အဲ့ဒီဘုံကြီးပေါ့ဓမ္မပေဒီကျုပ်ကြီးလာတယ်အဲသူ့နောက်ကဘုံကြီးတပည့်တပားနဲ့ဥပ္ပန်သိဆိုတဲ့တတိတယောက်နဲ့သူလာတယ်စကားစီပြီးပြောကြတာပေါ့လို့ကျုပ်ကြီးပြောလို့ပေါ့ပြောကြတယ်ဆိုတော့နားထောင်ပါဦးကျုပ်ကပြောတယ်ကျွန်တော်ထေရဝါဒဘုရားဘာသာရေးလို့သူကကျုပ်နဲ့နည်းနည်းငယ်ခါးနှစ်လောက်ငယ်တော့ကျွန်တော်တို့ထေရဝါဒဘုရားဘာသာရေးလို့တော့အားတယ်ခင်ဗျာတို့တကယ်ဆိုရင် तू ကတော့ပိဋကတ်တပုံဆောင်တော့တဘာစရိယနော်သူအမေရိကန်သွားပြီးသာသနာပြုနေတဲ့သူနော်ဟုတ်ဘောဒီတော့ရပါတော့ပြည်တော်အားလေလို့ပြောရတာဘာလို့လို့ပြောမယ်နော်လို့အားရဲ့အကြောင်းပြောမယ်လို့ကိုလိုတော့ဟာလို့မဲ့လေဗာမဲ့မှမသိဘူးလို့ဥပမာတို့မြမမဲ့လေပဲအရိယမဲ့လို့ထင်လို့ထင်ထင်နေလို့ကိုလိုတို့ရဲ့ခေါင်းဖြစ်ခေါင်းကြတဲ့မာကြီးဆရာတော်ကြီးပါဒီကြတော်ကြီးဆိုတာပฏิပတ်ကလည်းပဲဘာတပြေလုံးမှာမြို့နယ်တိုင်းမှာသူရိတ်တာမရှိတဲ့နေရာမရှိဘူးလို့ပြောပါစေအဲဘာပြေတယ်မကဘူးလို့အင်ဂျင်နာချင်းနိုင်ငံနေစီမှာလည်းပဲသူရိတ်တာတွေရှိတာပဲဟိုဥရောပတွေအမေရိကတွေမှာအထိသူရိတ်တာတွေရှိတယ်လို့အဲ့တော့ပြောပါစေတော့ပฏิပတ်မှာတော့တကယ်ဒိတ်ထရအောင်လို့ပါဒီကြတော်ကြီးဆိုတာတကပရိယာကြတော်ကောလို့မေးတော့သင်္ဃာယနာတင်တော့ကသူကပုစ္ဆကဗျာလို့ပုစ္ဆကဘာလို့ဆိုရင်ဒီမြတ်စွာဘုရားဟောကြားတဲ့တရားကိုတဲ့ဘယ်နေရာမှာဟောတာတော့ဘု து ကိုဟောတာတော့နဲ့ဘာကိုအကြောင်းပြုပြီးဟောတာတော့နာရှင်နဲ့သူကတိပိတကဆရာတော်ကိုမေးတယ်တိပိတကဆရာတော်ကနေပြီးတော့ပြောတော့ဒီမြတ်စွာဘုရားဟောကြားတော်မူခဲ့ဘာတုတ်တာအဲဘယ်နေရာမှာဘု து ကိုအကြောင်းပြုပြီးဟောခဲ့ပါလဲရှင်ဘုရားနဲ့ဟောပြောတော့ဆိုတော့ဘိတကမှာ तू မမေးဘူးတဲ့ဟာမရှိဘူးလို့ပြောရမှာပေါ့ဘာကြည့်ဆရာဘုရားအဲ့တော့ပရိယဘာလဲဘယ်တော့တက်တယ်လို့ဆိုတာတော့ပြောကြမရှိဘူးလို့ပြောပါပေါ့အဲ့တော့ဘာစီဆရာတော်ကြီးอ่ะပရိယဘာလဲထိတ်ပฏิပတ်ဘာလဲထိတ်အဲ့ဒီလောက်ထိတ်ဖြစ်တဲ့ဆရာတော်ကြီးอ่ะလို့သူတရားပြတယ်ဘာပြလို့ဆိုပိန်ဖောင်းပြတယ်ပိန်တာရုပ်လို့လဲသူပြောတယ်လို့ဖောင်းတာဟာရုပ်လို့လဲသူပြောတယ်လို့ဖောင်းတာပိန်တာရုပ်လို့ပြောပြီးတော့အဲ့ဒီဖောင်းတာပိန်တာကိုရှုအဲ့ဖောင်းတာပိန်တာရှုရင်ဖောင်းတာပိန်တာတိမှာပေါ့ရုပ်ရှုတာဆိုတော့ရုပ်တိမှာပေါ့ဟုတ်ရုပ်တိရဲ့တိတာကစိတ်အတိခံရတာကရုပ်ရုပ်ကိုရှုတော့ရုပ်ကအတိခံတိတာကစိတ်အဲ့တိတဲ့စိတ်ကဘာစိတ်တုံးလို့မေးရုပ်တိတဲ့စိတ်ကယူပစိတ်ပေါ့လို့ဘာလို့အတိခံရတာရုပ်လေဥမာတို့ဟောဒီကလထိုင်ကိုတိတယ်ဆိုရင်တိတာစိတ်အတိခံရတာကလထိုင်အဲ့ဒီစိတ်ကိုဘာစိတ်လို့ပြောမလဲကလထိုင်တိတဲ့စိတ်ကလထိုင်စိတ်ပေါ့အဲ့ဒီလိုပဲအာယုန်နေနဲ့စိတ်ကိုနာမည်တရတာလို့ကာမတွေကိုအာယုန်ပြုပြီးဖြစ်တဲ့စိတ်ကြတော့ကာမစိတ်ယူပတွေကိုအာယုန်ပြုပြီးဖြစ်တဲ့စိတ်ကြတော့ယူပတွေကိုအာယုန်ပြုတဲ့စိတ်ကြတော့ယူပစိတ်အာယူပတွေကိုအာယုန်ပြုပြီးဖြစ်တဲ့စိတ်ကြတော့အာယူပစိတ်အခုဒါလေးကိုယူပစိတ်မသူသိဘူးဗျာယူပစိတ်ဘာမသိတဲ့အတွက်ပိန်ဖောင်းကိုရှူကြဟာပိန်ဖောင်းကိုရှူကြဟာပြောတယ်ပိန်ဖောင်းကိုရှူရင်ရှူရင်နဲ့ပိန်ဖောင်းကနေလွန်သွားပြီးကလည်းရုပ်ကနေပြီးတော့နောက်ဆုံးပြီးတော့ရုပ်ပြောက်သွားရုပ်ပြောက်သွားတော့အာယူပါတယ်ရောက်သွားတယ်အာယူပါစိတ်ဟောရုပ်ပြောက်သွားတဲ့ဟာကတော့နိဗ္ဗာန်ပြောတယ်ဗျာအာယူပါစိတ်တကယ်တော့အာယူရုပ်ပြောက်သွားတာရုပ်မရှိတာပဲရုပ်မရှိတာအာယူပါအဲ့ရုပ်မရှိတာသူ့ရဲ့အာယုအဲ့ဒီအာယုံအာယုံပြူတာကစိတ်အဲ့ဒီစိတ်ကဘာလို့အာယုံပါစိတ်အဲ့ဒီအာယုံပါစိတ်ကိုနိဗ္ဗာန်ဆိုတယ်သူနိဗ္ဗာန်ကိုအာယုံပြူတဲ့ message လို့သူပြောတယ်ကဲကိုပြောမစွေတော့ဒီလောက်သာထပေတာတရားတတ်ပုဂ္ဂိုလ်ကြီးကလို့ယူပစိတ်ကိုယူပစိတ်ဘာမသိတာဟာလို့ကိုရောတို့ထေရဝါဒဘုရားကြီးရဲ့အချက်နာချက်သိပြားတယ်အဲ့လိုပြောလိုက်ရတယ်ဗျာဆိုလိုတာကတော့အားရေဗျာဒီတော့ဟာဘုန်းကြီးတွေတကယ်ကိုတဲတဲလေးရှိအောင်ထိကြအောင်ကိုတို့အားရရဒီဓာလေးတွေပြောတာဓာလေးပဲတွေ့လို့ဓာလေးတွေပြောတယ်မှတ်နဲ့အကုန်လုံးပြောစရာတွေကတော့မဆုံးနိုင်အောင်ရှိတယ်အားတာတွေကတော့ဟုတ်ကိုမဟုတ်ဘူးအဲ့တော့ပြောလို့သူတော့ကျိုးတို့ကလည်းထေရဝါဒကိုဗုဒ္ဓအကြောင်းပြောရတာပေါ့ဗျာဗုဒ္ဓအကြောင်းပြောပြီးသူဖြတ်တာပဲပေါ့ဖြတ်တာဆိုတော့လည်းပဲတို့ကဟုတ်တယ်လို့မှတ်နေတာဆိုတဲ့အခါကျတော့ခံနိုင်မှာမလားဖြစ်တယ်ဖြစ်တဲ့သူကိုခံနိုင်မှာမလား
မခန်းနေတော့တို့ကလည်းပဲတို့ဖြတ်တဲ့သူကိုကဲ့ရမှာပေါ့ပြန်ပြီးတော့တယောက်ကိုကဲ့ရမှာပေါ့တကယ်လို့ဒါမင်းတို့ဝင်းရှင်ပြည်ကြီးတို့ကိုတို့တို့ရှိတယ်ဆိုလို့ရှိရင်ဓာတ်ဆရာဆရာပိုးတတ်ဒီကမျိုးတို့တော့ဆယ်ပြန်လောက်ကိုတို့တို့တတ်ပါပြတာမှန်ဓာတ်ဆရာဆရာပိုးကဘာပြောတာတော့ဆိုတော့တရားသွေးနွေးဝိုင်းလေးတစ်ခုမှာမန္တလေးရဲ့အလှူပွဲတရားသွေးနွေးဝိုင်းလေးတစ်ခုမှာပရမထသံဃာအခုခေတ်မှာမရှိတော့ဘူးကွာတဲ့ပြောတယ်ပရမထသံဃာဆိုတာခုနကယူမနဲ့အာယူမကိုရှုလို့ဖြစ်ပွားလဲပေါက်ထားတဲ့ဘုန်းကြီးကိုဗြဟ္မဘုန်းကြီးကိုအဲပရမထသံဃာဆိုပြီးတော့ဒီလိုခေါ်တာအဲ့ဒါကိုတို့ကအရိယာထင်နေတာအဲအရိယာမဟုတ်တဲ့ဟာကိုအရိယာထင်တာအဲ့ဒီအရိယာမဟုတ်တဲ့အရိယာကိုတော့မှခုခေတ်မှာမရှိတော့ပါဘူးလို့ပြောမိတဲ့အတွက်အဲဒီလားရှင်တပါးနေတော့အဲ့ဒီတရားဝိုင်းမှာနားနေတယ်ဒီလားရှင်တပါးဆရာကြီးဒီလိုမပြောပါနဲ့လို့ပြောတယ်အာဆရာလည်းဘာမှမသိပါဘူးလို့အဲ့ဒီဆရာကြီးကလည်းမင်းရဲ့ဆရာကြီးကိုမင်းကိုဆေးကုပေးနေတဲ့ဆရာကြီးဆိုတော့ဆရာလေးကဘာမှမသိပါဘူးလို့သူကလည်းအထက်ကြီးနဲ့ပြောလိုက်တာပါအဲ့ဘာမှမသိပါဘူးလို့ပြောတဲ့ဆရာလေးကမင်းတို့မင်းမိဖုရားကြီးရဲ့ငါကကိုလုံးကိုတော်ဖြစ်ခဲ့ဘူးတဲ့သူတဲ့သူကနေပြီးဒီလားရှင်ဟောတာဆိုတော့ဒါနဲ့သူ့မိဖုရားကြီးဒီကိုအဲ့ဒီဆရာလေးရေးပို့လိုက်မိဖုရားကြီးကလည်းပဲသူ့ဒီလိုမထားပဲနဲ့မင်းတို့မင်းကြီးဒီပို့လိုက်မင်းတို့မင်းကြီးကနေပြီးတော့ကိဟုတ်မင်းကြီးတို့ကိုသူတို့ခေါ်ပြီးကတားတော့အဲ့ဒါတိတ်တင်းလိုက်ရဲခါကြတော့ကြလုံးလောက်ရှိတဲ့ကျိန်လုံးကြီးနဲ့တရက်လောက်ရှိတဲ့ကျိန်လုံးကြီးဒီရိုက်တတ်တာဒီဥပ္ပိုလ်ပေါ့တတ်ဆရာဆရာပေါ့ကြည့်နော်ပရမတ္ထသံဃာမရှိတော့ဘူးပြောတာလေးနဲ့တော့ရိုက်တတ်ခံရတယ်ပေါ့ဗျာကျုပ်တို့ဖြတ်တာအပြင်တစ်ခုမှမကြအောင်ဖြတ်တာတို့ဟာတို့ဟာတစ်ခုမှကိုဟုတ်အောင်ကိုမလုပ်တာဗျာထေရဝါဒလည်းနော်တစ်ခုမှကိုဟုတ်တာကိုမရှိတော့တဲ့အတွက်မရှိတဲ့အကြောင်းတွေကိုကျုပ်တို့ကလည်းပဲတစားတွေ့တစားလန်တစားတွေ့နစားလန်နဲ့အကုန်လုံးလန်တဲ့ကကြဘာမှမရှိဘူးကအဲ့လိုဆိုတော့လည်းပဲကျုပ်တို့လောက်နာကြီးရမယ့်သူဘယ်ရှိပါ့မလို့သူတို့ကကျုပ်တို့ကိုမိစ္ဆာဒိဋ္ဌိလို့ဆိုတာပြောတာနဲတောင်နဲသေးတယ်လို့ပြောကြပါလို့တော့တကယ်တော့မိစ္ဆာဒိဋ္ဌိလို့ပြောတာကသူတို့အနှင့်သီးဆုံးထင်လို့အဲ့ဒါကိုပြောတာတကယ်ကတော့သူတို့ကနိဒာမိစ္ဆာဒိဋ္ဌိအိုင်ထဲမှာနစ်နေတဲ့သူတွေဆိုတော့ကျုပ်တို့မိစ္ဆာဒိဋ္ဌိလို့ပြောတယ်ဆိုတာကွာဂုံပြူတာပါမိစ္ဆာဒိဋ္ဌိကမိစ္ဆာဒိဋ္ဌိလို့ပြောရင်တမာဒိဋ္ဌိမို့လို့ပဲလို့ပြောပဲပြောရမှာပေါ့နော်အဲ့လိုရှိတယ်အဲ့တော့ဆိုလိုတာကတော့သူတို့ကိုနားလဲတယ်ကျုပ်တို့ကသူတို့ကိုနားလဲတော့ခွင့်လွတ်တယ်သူတို့ကိုနားလဲတယ်အော်သူတို့အဲ့လိုမျိုးလို့စပ်မှုစားလောက်ဖြစ်အောင်ကိုပဲသူတို့ခံရမှာလို့ဆိုတဲ့အခါကျတော့လည်းပဲတို့လည်းပဲဖြည့်စည်ရမှာပေါ့ကိုဖြည့်စည်ခံရတာကိုမနာဘူးဘာလို့ဆိုတော့သူတို့ကကိုယ်နဲ့နာပြီးဖြည့်ဆည်းကြတာဆိုတော့လည်းသူတို့ပို့ပြီးတော့လုံးမှာပေါ့ပေါ့အဲအဲ့လိုမျိုးလို့စိတ်ဖြစ်ပါတယ်အဲ့တော့ခံနေနေခံနေနေဆိုတာကပြောမစင်တော့ဒါခွင့်လွတ်တယ်ခွင့်လွတ်နိုင်မှခံနေတာခွင့်လွတ်တယ်လို့ဆိုတာသူတို့အเจ้าကိုသိမှကိုခွင့်လွတ်နိုင်တာသူတို့အเจ้าမသိလို့ရှိရင်ခွင့်မလွတ်နိုင်ဘူးအရိယာဖြစ်မှသူများအเจ้าကိုသိနေအရိယာမဖြစ်လို့ရှိရင်ကိုเจ้าကိုတည်တော့ကိုခံရလို့ရှိရင်ကိုခံရတာပဲကိုနာပြီးတော့လာပြန်တွေ့ဖို့ရမယ်စိတ်ကူးနေကြတာပဲပေါ့နော်အဲ့လိုစိတ်ကူးကြတဲ့အတွက်လည်းပဲပြန်ပြီးတော့ဖက်တမချနေကြတာလေသူချလို့ကိုချကိုချလို့သူချတယ်ဘုရားကတော့ပြောတယ်ဟာလေအဂေါဒိနာဇီနေခေါ်တာနဲ့ပေါ့နော်အမျက်ထက်တဲ့သူကိုအမျက်မထက်တဲ့ဌာနဲ့အောင်မြင်ရမယ်လို့ဆိုတာသူဟာအခုတော့မြုပ်နေတယ်ဘယ်သူမှကိုမလုပ်တတ်တော့ဘူးလို့ကိုပြောရတာပါပဲဗျာအဲ့ဆိုလိုတာကတော့ဖြင့်အရိယာမဖြစ်ကြဘာဖြစ်လို့အရိယာမဖြစ်တာတော့လို့ဆိုတော့အရိယာလမ်းပျောက်နေလို့အရိယာလမ်းပျောက်နေတယ်ဆိုတာဘာနဲ့တည်တာလို့ထင်ပါအရိယာမဂ်ကြီး၈ပါးရှိတယ်အရိယာမဂ်ကြီး၈ပါးအရိယာမဂ်ကြီး၈ပါးလုံးဟာတိလမှာအခြေခံတာတွေတဲ့ဘာတိလအခြေခံတာလို့ဆိုရင်ပထမမဂ်ကပထမတိလကိုအခြေခံတယ်ဒုတိယမဂ်ကဒုတိယတိလကိုအခြေခံတယ်တတိယမဂ်ကလည်းတတိယမဂ်တိလကိုသရုတ်ထမက်ကလည်းသရုတ်ထသီလကိုချေတာသီလတွေကမတူဘူးပြည့်သီလ၄ခုတောင်ရှိတယ်လို့ပြောကြတယ်သီလဆိုတာပေစရာတွေကိုဝိရတိပေါ့ဗျာသီလဆိုတာဝိရတိတွေဆိုတော့ဝိရတိဆိုတဲ့အရာကဝိရမီတ္တဘာလို့ဆိုတဲ့ဝိရတိဆိုတာရတိဝိပါပဲဝိရတိပေါ့ရတိဆိုတာပျော်မွေ့တာပျော်ရွှင်တာဝိရစัจကျင်ပဲမပျော်ဘူးလို့ပြောတာဝိရတိဆိုတာမပြောဘူးအဲမပြောဘူးလို့ဆိုတဲ့သူကဝိရတိဖြစ်တယ်ဝိရတိဖြစ်တယ်ဆိုတော့သူမပြောတော့ဘူးအဲ့ဒါမှမပြောတော့ဘူးအဲ့ဒါဝိရတိပဲအဲ့ဒီဝိရတိကဘာဖြစ်လို့ဝိရတိဖြစ်တာလဲဆိုဝိသုဝိတ္တကလို့ဆိုရက်
မပြောစရာဘူးမြင်လို့မပြောစရာဘူးမြင်မှဝိသမီတက်ပါမပြောစရာပဲမပြောစရာဘူးမြင်မှမပြောပါဥမာတို့စာကောက်တော့ဖွဲတစ်ခုကြိုင်လက်ကြိုင်နှစ်သက်တဲ့စားစရာတစ်ခုအဲ့ဒီထဲမှာအညီအကျေးတစ်ခုကိုကျသွားတာကိုတိလိုက်တယ်လို့ဆိုရယ်ဟာဒါအညီကြီးနေပဲလို့သူကဝိသမီတက်ပါပြောမစင်တော့လူရဲ့တတွေးတို့နှတ်တို့ဆိုတဲ့ဟာတွေကစွန့်ပစ်စရာပစ္စည်းတွေပဲစာကောက်တော့ဖွဲထဲမှာတတွေးတွေကျထားတယ်နှတ်တွေကျထားတယ်လို့ဆိုရင်ဘယ်စားရှင်တော့ပါလဲစာကောက်တော့ဖွဲကိုစားရှင်စိတ်ပေါက်တာပေါ့ဒါပေမဲ့လို့လေဒီထဲမှာတတွေးကျထားတယ်နှတ်ကျထားတယ်လို့ဒါသိရင်တော့အဲနှတ်တွေတတွေးနဲ့ရောနေမှာတော့ဒါကြီးကတော့ယွမ်းစရာဖြစ်ပါပြီဝိရမီတပါဖြစ်ပါပြီအဲလိုဝိရမီတပါကိုသိမှသူ့အပေါ်မှာစားခြင်းနဲ့စိတ်ဖြစ်တဲ့ရတိဖြစ်တဲ့ဟာကိုဝိလုပ်တယ်ပေါ့နော်အဲဝိရတိဖြစ်ပါလို့သူတို့ပြောမှာပေါ့နော်အဲ့တော့ဘာကိုဝိရတိလုပ်တယ်လို့ဆိုပထမဘက်ကပထမငါးပါးတိလလို့အကုသိုလ်ရဲ့ဆန်းကျင်ဘက်ကငါးပါးတိလပဲဟုတ်လားအကုသိုလ်ရဲ့ဆန်းကျင်ဘက်ကငါးပါးတိလလို့ဆိုတော့သူတက်ပတ်ဘူးသူဥစ္စာခိုးသူတက်တတ်တယ်သူဥစ္စာခိုးတယ်ဆိုတာအကုသိုလ်လေအာယုငါးပါးလိုက်စားလို့ယူမလို့ဘူးမလိမ်ဘူးလို့ဆိုတဲ့ဟာတွေလည်းပဲဒါငါးပါးတိလတဲ့ဟာတွေပဲဘာလို့လိမ်နေတော့အာယုငါးပါးလိုက်စားလို့ယူလို့တယ်လို့ကောင်းကောင်းဆိုးမတောင်မသိနိုင်တော့အောင်အထိဘရက်ဒေတာတွေကိုမူရတောက်စားထားတယ်လို့ဆိုရင်ကတော့ဒါအကုသိုလ်တွေဖြစ်မှာပေါ့အဲ့ဒါတွေရဲ့ဆန်းကျင်ဘက်ကအာဒီတည်းမတောက်ဘူးမလိမ်ဘူးမတပ်ဘူးကိုအာယုမကျူဟောဒါရီကပြောနေစင်တော့ငါးပါးတိလာရဲ့ဇန်းကျင်ဘက်တည်းအဲငါးပါးတိလာရဲ့ဇန်းကျင်ဘက်တည်းလေအကုသိုလ်ရဲ့ဇန်းကျင်ဘက်တည်းအကုသိုလ်တွေကဝိရမီတပ်ပါလေအခုငါးပါးတိလာကဝိရတိဖြစ်ပါမယ်အဲ့ဒီဝိရမီတပ်ပါဖြစ်တဲ့အကုသိုလ်တွေကိုသူမပြောတော့ဘူးအဲ့ဒါကမပြောတော့တဲ့ဒါဖြစ်သွားပြီပေါ့တိလာဖြစ်သွားပြီပေါ့အဲ့ဒီတိလာကိုသောက်တည်ကြပါဒီတိလာကိုစောင့်တည်ကြရမှာလို့ဆိုပေမဲ့ဘုရားဘာသာတွေကလည်းပဲစောင့်တည်ကြပါတယ်ပြောမစင်တော့အသက်၄၅၀လောက်ရရင်အခါ၁၀၀၀လောက်တောင်စောင့်တည်ဘူးသွားရမယ်လို့ပြောရပါပါအခုကြောက်ရွှေလို့လဲစောင့်တည်ဘူးပါနော်အခါတွေကိုအများဆုံးစောင့်တည်ဘူးပါပဲနော်ဘုရားဘာသာပွဲလန်းရလို့ဆိုရင်ကတော့ဒါကတော့မပိုင်မပြီးဘူးမဟုတ်လားအဲ့လို့ဆိုတော့စောင့်တည်တယ်စောင့်တည်တော့အဲ့ဒီ၅ပါးတိလာတွေဟာမြဲနေရော့လားလို့အဲ့ငါးပါးတိလာဟာစောင့်တည်တယ်သာဆိုတာအမြဲဘူးဘာဖြစ်လို့လဲလို့ဆိုလို့ရှိရင်စောင့်တည်တယ်ဆိုတာပဏ္ဏတိပါဒဝေရမဏိပါဘုရားအာရိဏဒနာဝေရမဏိပါဘုရားလို့ပါဇက်နဲ့ဆိုလိုက်တာအဲ့ပါဇက်နဲ့ဆိုလိုက်တဲ့ဟာကတကယ်ပဏ္ဏတိပါဒဝေရမဏိဖြစ်အောင်ကိုမလိကျင်မလိကျင်တဲ့အခါကျတော့အဲ့ဒီသူ့တသက်ချင်းကိုရှောင်ကျင်ပါတယ်ဘုရားလို့ဆိုတာကိုဖြစ်သွားသူများဥစ္စာခိုးခြင်းမှရှောင်ခြင်းမှပဲဗျာလို့အဋ္ဌိနာဒနာဝေရမဏိပါဗျာလို့ဆိုတယ်ဆိုတာဆိုတယ်အဲ့ဒီအဋ္ဌိနာဒနာဝေရမဏိကတကယ်ပဲသူများဥစ္စာခိုးတာကိုရှောင်ခြင်းတယ်လို့ဆိုတာကိုယ်တကိုယ်လုံးဖြစ်သွားတာတကိုယ်လုံးဖြစ်အောင်ပြုလုပ်မလိကျင်ဥပမာတော့ကျုပ်ကတိုင်းဆရာကြီးဆိုတာဗျာတိုင်းဆရာကြီးဆိုတဲ့အခါကျတော့တိုင်းလာတင်ကြမဲ့သူတွေကိုကျုပ်ကပြောတော့အေးမင်းတို့ရှစ်ချစ်ခြေရောက်ကိုတခါတောင်လောက်ကားထားရေပြီးလို့ရှိရင်ညာခြေကိုရှေ့တက်กว่าတက်ပြီးလို့ရှိရင်ညာခြေကိုပြန်ဆုပ်กว่าအဘဲခြေကိုရှေ့တက်กว่าအပြီးရင်ဘဲခြေကိုပြန်ဆုပ်กว่าเนี่ยဒါပထမ၄ခွက်လောက်တင်မှာပေါ့ဗျာအဲ့လိုလေးလုပ်လို့ရှိရင်ကျုပ်ကပြောတဲ့အတွက်ဟိုလူကတိုင်းတက်တော့ပါမှာဗျာတင်ရုံနဲ့တက်ပါမှာဗျာတော်တယ်တော်ဟုတ်တော့ဘာလို့လူလေးကျင်ပါဗျာတကယ်တော့အဲညာခြေကိုရှေ့တက်တယ်နောက်ညာချီကိုနောက်ပြန်ဆုတ်တယ်ဘဲချီကိုရှေ့တက်တယ်ဘဲချီကိုရှေ့ပြန်ဆုတ်တယ်အဲဆက်ပြီးတော့လှဲ့တာတွေရောဗာတွေရောတခါလဲကွက်တွေအများကြီးတာတာတွေသူလေ့ကျင့်ရလိမ့်မယ်ဗျာတာတွေဒီကွက်တွေကိုဒီလောက်တည်တာနဲ့တော့ဖြစ်ဘယ်လိုလုပ်ပြီးတော့တိုင်းရတတ်ပါတော့လို့ပြောစရာရှိတာပေါ့နော်တကယ်တော့ကျုပ်တို့တွေလည်းပဲဟိုရန်သူတွေနဲ့တတ်ကြတယ်ပုတ်ကြပြီခုတ်ကြပြီထိကြပြီဆိုရင်ဒီလိုရွှေ့ရမှာပဲဒီလိုရွှေ့ရမှာကိုကျုပ်တို့ရွှေ့တာမရှိလို့ရှိရင်ရွှေ့တာရွှေ့တာရှိရင်တော့ရွှေ့တာပါပေါ့နော်အဲပြောရုံနဲ့တော့ပြောတာကိုနားထောင်ရုံနဲ့တော့တကယ်ရန်သူနဲ့တွေ့တဲ့အခါမှာရွှေ့နိုင်ပါလားဗျာရွှေ့နိုင်မလားရွှေ့နိုင်ဘူးအဲ့တော့ဘာလို့အောင်လဲဆိုရင်ပြောတဲ့လူကပြောပြီလို့ဆိုလို့ရှိရင်ကဲကျွန်တော်ရွှေ့သန်းခွာဆိုတော့ခိုင်းပါပေါ့နော်
哎，是啊，都先把血压给我对比一下，对吧？该二十岁没得，二十血压立即挂了，就开嘛不？哎，再来收来卡嘞，六年嘛不了嘛？哪里六年了都？人家都连对应大马拉就睡了呗。这个说，但是也没幸福了，天哪不了？然后这个狗屁的，你就得打臭打，干扣打不了。哎，那我狗屁的我理解。狗屁党李进来了，得拉来李进钱，李进来了，都拉来李进钱，李进来了。哎，说李进来人家了，都屁党的，都单打党的，单打的露出来啊，都是给我露给他屁党的。你过去了，我多去你不好找，都把咱都给我露了要去的露个屁党的，拉也拉的露，不拉不拉的露。哎，说喂，打拉也打拉拉，我不露去呀呗，拉拉也拉拉拉，我不露去呀呗。都来都来了，我不留学校没留出来。都工地呢，来地来来地来了，都不留学校没？地来地来呢，落么着？哎，那我都得拉来见下来没？都拉来见下来没？表达来那点喏，哪头他有那个没下五路就表达了。哎，但老板没路表达来那来没没下五路，就表达。狗屁当老板没？啊，狗屁当老的路，俺们地来了狗屁当老板。这个咯，不他妈没啊！俺们地了，过去到楼台多的都路标完了没呀？俺们地了到楼台间的那块路标嘛完了，可是你来走了呗，有的俺们地了的，没得没一片红果呗，俺们地了不稀的，我是来马来西亚呗，黑土马来西亚呗，白巴拉么说路路的嘛咯，你俺们地了老个哈咯，稀巴的，他们走了没见家伙了，就见家的。我说，多了嘛，看有家伙了就看有家的，没见家伙了是来见来见家的。但是没报名回来就不报名，都没要家，得要嘛没要。可以讲嘞喂，俺娃地了我都批不到，穆斯林嘞俺娃地了都批不到。哎喽喂，黑奴嘞喂俺娃地了都批不到，胡大八大的嘞俺娃地了都批不到，普通的嘞没批。我一来，俺们地了不搞起嘛嘞，没屁股走嘞。哦，俺那里有包内裤皮呢，别忘了，我们那里嘛，下了一那把对嘞，回头到下了一年，便宜下了一，回头到下了学姐，便宜下了了都就麻了。对那个叫回头到下了滨江山，滨江山那是啦，过了俺们地了没路马虎路，出来是看没有标的嘛，喏。哎，那我一路标的呢，我不管谁说嘛不。哎，路没带嘛标的呢，而且别啊。我便宜些哦，俺娃地了六年都变贵，你比如表三嘛，六表嘞。表三嘛，就过了俺娃地了没六五六出来哦，还表来的。俺娃地了六年六对，表三嘛就比如六年六表来嘛，我拉过了那对。哎，八六五六表了没得，他就说，去古井龙路玩了。哎，表来的，回头找钱了，我那没得钱了。哎，我后想到那边家现在都变表了。对的，偏细的，要的。啊，细路子嘛，可老表子嘛，出来看见了。啊，马面目的偏移，俺们地来露呢。过老了，俺们地来不露，露表来的。干嘛？都俺们地来露呢，露面那边，马面目的偏细的，露大表的嘛，喏。干嘛？哎，露表的啊，不都把俺们地来露呢，露西湖露表来的。露湖这个了，俺们地来不露湖露出来叫啊。他比路走路，俺们地了没路啊？跑你一路没表，这路表嘛，不孬。他比路俺们地了没路，路路表啊，路路出来看见了，表啊没啥嘞。哦，没跟我们地了新年，第二天就来，这个表啊，都在现在老新年，别地了新年。哎，就那这个表那样的，这里也没个了，都准备卖掉个，哪没得做表啊？还没办法，那不提不咱还不提不咱呢，都不提卖呀了。听我讲嘞，大概现在心里不也是那种心理嘞？哦，这些了，我们讲嘞，比如说打扮地了的话，你不比如说春节了，我露出那话，嗯，打扮地了，看，嗯，怎么样，七八地了，不理解来看嘛，别多打扮了。不比多要不要呗？比如说七八地了，不开棉被露出最大，我不看见谁来的看嘛，别多打扮了，我露不了嘛。怎么样？不理解的，没有做生意的，干嘛生意模糊了？没有做这个，为了地，都妈妈，他妈那妈妈羡慕呀！为了地，
သုံးပါးရှိတာမှာတစ်ပါးနဲ့မှမရှိဘူးလို့စေတသိက်35ပါးနဲ့ပဲရှင်တယ်လို့ဒါပဉ္စတမန်စေတသိက်33ပါးနဲ့သောဝနယာရီက25ပါးပေါ့36ပါးရှိတာတည်းဟာသူကသုံးပါးမရှိဘူးဗျအဲအဲ့လိုမျိုးပြောရတယ်38ပါးတည်းဟာသုံးပါးမရှိဘူး35ပါးပဲရှင်တယ်အဲ့တော့ခင်ဗျတိလဆိုတာဟာဝိရတိကိုပြောတာဗျແມ່ນວິລະດີມາບໍ່ຊິແມ່ນແນ່ສະນັ້ນກະຕີລະບໍ່ລົ້ມລົ້ມລາລົ້ມມາແລ້ວເດີ້ອີ່ພຍາໂຕດີລູບອກແດ່ຕາສະນັ້ນລະກໍປະດີໄຊລູແລ້ວຕີລະບໍ່ລົ້ມຕຽາຖັນລູແລ້ວຕີລະບໍ່ລົ້ມຕຽາຖັນລະຕີລະປຽກຢູ່ແຫຼະດີແທ້ມາຕາມຽນຕຽາຖັນມາລາລູເມີດໍອະລູດັ້ນລົ້ມລູແລ້ວຕີລະບໍ່ລົ້ມບໍ່ລູສູອະລູດັ້ນລົ້ມແດ່ລູຫາຕູ້ຫັ້ນແນບດີຍောက်ຈິလူပြေပြေပြေလကောင်းကိုရောက်ချင်တာအဲ့ဒီလူပြေတွေနတ်ပြေတွေကောင်းကိုရောက်ချင်တော့ तू ကနေပြီးတော့တီလာတွေလည်းခံယူတာပေါ့နော်အဲ့တော့ तू တီလာကဘာနဲ့ခြီထားတာတော့လို့မေးလို့ရှင်နတ်ပြေရောက်ချင်တာလူပြေရောက်ချင်တာနဲ့ခြီထားတာအဲ့နောက်တစ်မျိုးကတော့ငရဲပြေကလွတ်အောင်လို့ तू တီလာဆောက်တယ်ပါ तू တီလာကိုဆောက်တည်တာငရဲကိုထောက်ပြီးငရဲနဲ့ခြီထားတယ် तू တီလာမျောမတော့အောင်ငရဲနဲ့ခြီတာငရဲကသူမြင်ဘူးတလားဆိုမြင်ဘူးနတ်တို့ဆိုတာလည်းသူမြင်ဘူးလားဆိုမမြင်ဘူးသူမမြင်ဘူးဘာနဲ့သူလိုချင်တာလို့ဆိုတဲ့အခါကျတော့လေထဲကသူလိုချင်တာသူ့ရဲ့၅ဘာတီလာကိုလေနဲ့ခြီထားတာ၅ဘာတီလာလေဆိုတော့ဗျာလေဆိုရင်မတည်ငြိမ်လို့လေတိုက်တဲ့အခါမျောရင်မျောတော့မှာလေနဲ့လေထဲပါရင်ပါတော့ရေစီးနဲ့လည်းမျောရင်မျောတော့မှာအဲ့တော့လေကိုအဲ့လိုမျိုးလို့ဒီနေရာကနေရွေ့မတော့အောင်တဲ့ဆိုရင်မုတ်မှချီထားအခုလည်းငါးပါးတိလာကိုလေလိုသဘောထားလိုက်တယ်ဆိုရင်ငါးပါးတိလာကိုကိုယ်ထဲမှာမြဲနေစေချင်တော့ငရဲဆိုတဲ့ဟာနဲ့တွားချီလို့ချီနတ်ဆိုတဲ့ဟာနဲ့တွားချီလို့ချီနောင်ဘွားနဲ့တွားချီအဲ့နောင်ဘွားတို့ငရဲတို့နတ်တို့ဆိုတဲ့ဟာတွေကပြောမစင်တော့အရှိအဖြစ်နဲ့ဆုတ်ဆုတ်ကြိုင်ကြိုင်ပြစရာမှမရှိတာကြီးပဲအဲ့ဒါလိုပြစရာမရှိတာဆိုတော့လေပဲလို့သူတို့ပြောကြတယ်ဆိုအာကာသပဲပေါ့အဲ့တော့လာပြင်းနဲ့ကိုခြီထားလို့ဒီလေးကမမျောပဲနေပါမလားပေါ့လေကိုလာပြင်းနဲ့ခြီထားရင်မမျောပဲမနေတယ်လို့ဒီငါးပါးဒီလာကလည်းပဲဘယ်လိုလုပ်ပြီးမပြက်ပဲနေပါဘူးပြက်စရာတော့မကြုံလိုက်နဲ့ဗျာကြုံလိုက်ရင်တော့ဗျာသူပြက်မှာပဲအဲ့တော့သူငါးပါးဒီလာမကျူးလွန်တော့တာမဟုတ်ဘူးငါးပါးဒီလာကိုမကျူးလွန်သေးတာလို့ဒါလို့ပြောရတယ်အဲ့တော့မကျူးလွန်သေးတာဆိုတာတော့လုံတာမဟုတ်ဘူးဗျာငါးပါးဒီလာဒါကျူးလွန်စရာနဲ့ကြုံရင်သူကျူးလွန်ပါပဲလို့ဆိုရဲအသင့်ပေါ့ကျူးလွန်ဖို့အသင့်ရှိတယ်လို့သူပြောတာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဘုန်းကြီးများလည်းဒီလားမလုပ်အဲခရစ်ယာန်တွေလည်းမလုပ်မွတ်စလင်တွေလည်းမလုပ်ဟိန္ဒူတွေလည်းမလုပ်ဘယ်သူမှမလုပ်တကဘာလုံးငါးပါးဒီလားလုပ်လို့မရှိဘူးဒါလို့ပြောပါလားဒါတကဘာလုံးငါးပါးဒီလားလုပ်လို့မရှိဘူးဆိုငါးပါးဒီလားဘလောက်ပဲကြီးကျယ်လို့လည်းလုပ်မယ်ငါးပါးဒီလားဆိုတာဂရုတပါတကယ်အလေးနဲ့ဆုံးတရားဗျာငါးပါးဒီလားဂရုတပါဘုရားဗာတိလာလို့ခေါ်တာပေါ့နော်အဲ့ဒီငါးပါးတိလာကိုလုံရင်အမငါးပါးတိလာကိုမလုံရင်ပါရာဇိကကြာတယ်လူပါရာဇိကကြာတယ်ပါရာဇိကဆိုတာရှုံးတယ်လို့ထိပြရောက်တယ်ဇိကဇိတဆိုတာအောင်းတာပါရာဆိုတာတားမြစ်လိုက်တဲ့ခါကျရှုံးတယ်လို့ထိပြရတယ်အောင်းတာကိုတားမြစ်တော့ရှုံးတယ်ပေါ့ပါရာဇိကဆိုတာရှုံးတယ်လို့ထိပြရတယ်ဒါပြည့်ငါးပါးတိလာကျူးလို့ရင်ပါပြည့်လို့ဆိုလူဖြစ်ရှုံးအဲဒီလိုလိုမရှုံးပါဘူးလို့ပြောချင်ကြရှိတာပေါ့နော်တကယ်တော့ရှုံးတဲ့လူအချင်းချင်းတွေ့နေရတာဖြစ်တဲ့အတွက်ဒါမရှုံးတာကိုမသိရတော့တာလို့ဒီလိုပြောရပါဗျာတော့တကယ်တော့လူကြီးကရှုံးနေတာဘာလို့ဆိုတော့တတ်တဲ့လူတယောက်ဆိုလို့ရှိရင်အဲဒီလူမပေါင်းနေတာလူတတ်တာထားတဲ့လူခိုးတဲ့လူတယောက်ဆိုရင်ဒီလူကသခိုးကတော့မပေါင်းနေပြောမစင်တော့လူတွေကသူတို့ရဲ့လူရသူတို့ရဲ့အရာတွေမှာကိုယ်မတွင်းတော့တာဟာလူဖြစ်ရှုံးတာပဲဗျာပေတော့မှလူအရာမဝင်တော့ဘူးလို့သူပြောကြပါတော့နော်ဒါပေမဲ့အကုန်လုံးကလည်းအခုခေတ်ကတော့လူရမဝင်တဲ့လူရေလို့ဆိုတော့ပေါင်းပေါင်းဖြစ်တဲ့လူတွေပဲပေါင်းနေလိုက်ကြတာပါဗျာနော်တခေသိလေးနဲ့တာအရင်ကပါဒီလားဂရုဓမ္မပဲဗျာတော့သိလေးနဲ့တဲ့ဒီလားဖြစ်တဲ့အတွက်ဒါတကယ်ကိုလူမှာအောင်းနိုင်နေကိုကောင်းတယ်ရနေကိုကောင်းတယ်အဲ့ဒါရနေတာဒီပင်လည်းလည်းပဲပထမဆုံးအရိယာဖြစ်တာပဲသောတာပန်အရိယာပေါ့ဗျာပထမဆုံးအရိယာဒါဒီငါးပါးတိလာဘယ်လိုလုပ်လုံမှာတုံးလို့မေးရင်ငါးပါးတိလာကိုပွားများရ
ဘာများမှာတော့ဘာနာတိပါဒဝိရမဏိဘာနာတိပါဒဝိရမဏိဘာနာတိပါဒဝိရမဏိနဲ့လောမှာလာပေါ့ဟုတ်အဲ့ဒီနာနာနာဝိရမဏိပါဝိရမဏိပါဝိရမဏိပါနဲ့ဘာများမှာလဲမဟုတ်တကယ်တော့ဘာနာတိပါဒအာရိနာနာကမသူမိဆာစားရတယ်ကိုကိုဆောက်တည်ထားလိုက်ပြီဟုတ်ပြီအာမခိုးလေဦးမတတ်ဘူးအာယုံကြည့်ဘူးအဲ့လိုလုံလုံကြည့်ကြည့်မေးရတဲ့အဆင်ရအောင်တောက်စားမှုရထားတာငါမလုပ် အဲ့လိုမျိုးလိုကိုကိုကိုတီဆောက်ထားလိုက်တယ်ဆောက်တည်တယ်တီဆောက်တယ်ဆိုတာအတူတူပါပဲเนาะဒါပေမဲ့စကားလုံးကတော့ဆောက်တည်ဆိုတာကဒီတီလဆောက်တည်တာကိုခံယူတာကိုဆောက်တည်တယ်လို့ပြောပြကြလားတီဆောက်ဆိုရင်ကတော့တမျိုးဖြစ်သွားတယ်တီဆောက်တယ်ဆိုတာကိုယ်ကကွာလှုပ်ထားလိုက်တာဟိုမှာဒီဆောက်ကိုတီဆောက်တယ်ဟိုအိုးအိမ်တွေကိုတီဆောက်တယ်အဲပြမောတွေပါတယ်တီဆောက်တယ်ကားတွေပါတယ်တီဆောက်တယ်တကယ်တော့အ
ငါဘာဒီလားဆောက်တည်တယ်လို့ပြောတာနော်ဆောက်တည်ရဲ့အနေတည်းပဲတိဆောက်တဲ့အနေတည်းပဲမတူသလိုလိုပဲတကယ်တော့အတူတူပါပဲဗျဆောက်တည်တယ်ဆိုရင်တိဆောက်တာကိုပြောတာပါပဲတိဆောက်လို့ပြောလိုက်မှအခုဟာအနေတည်းပဲဘူးပေါ်လာဆောက်တည်လို့ပြောလိုက်လို့ရှင်နော်ငါဘာဒီအခိုင်ပြောပြောတာပါတဲ့ဆောက်တည်ဆောက်တော့ရှင်တော့ဗျာအေးဆောက်တော့လို့ဆိုရင်ပေါင်းရင်းချတာလို့ပဲပြောအေးတိဆောက်တာလည်းပဲလုတ်နေတာပါပဲကောဒီဆောက်တူတူလောက်ပါပဲဒါမှန်းတော့တိဆောက်တယ်လို့ဆိုရင်တော့ကိုကိုကိုငါဘာဒီလားဓမ္မဖြစ်အောင်ကိုတိဆောက်ထားနေပြီတိဆောက်နေပြီတိဆောက်တာပဲရှိဆိုပြီးတယ်ဥတာပြီးတယ်ဥလို့ပြောတာအဲ့တိဆောက်တာမှာပွားများရနာမတိလာဘယ်လိုပွားများရမယ်လို့သိဘာလို့မက်ကြီးရှိပါအရိယမက်ကြီးပါမက်ကြီးရှိပါရှိတယ်ဟောဒီဒီလာတွေကိုဘယ်လိုပွားများရမှာတော့ဖြစ်တော့အဲ့ဒီလာတိဆောက်ထားတာတွေကနေပြီးတော့ကိုကျော်ဆိုအလန်တရားဖျားကြီးကိုကျွတ်ကျွတ်ရောက်သွားတယ်တနည်းခေါင်းလုံးပေါက်ရောက်နေပြီတဲ့တခါတည်းအပ်ပြီးကလာကွဲပါလေဗျာကွဲတော့သူလက်တရားဘုရားကြီးတီဆောက်နေတာဘိုးကြီးတွေဝင်ပြီးကလာမပြီးခင်ဘိုးကြီးတွေဝင်လိုက်တဲ့ခါကျခါတည်းအပ်ပြီးတော့ကွဲတော့ကွဲတော့ဒီဘုရားကြီးကိုပြန်ဖြက်ရတာဗျာပြန်ဖြက်ပြီးတော့ကွဲတာရက်တဲ့နေရာရောက်အောင်မှတခါထပ်ပြီးတော့ထပ်ပြန်တက်တီဆောက်တာနော်အဲ့လိုတီဆောက်တဲ့အခါမှာပြောမစင်တော့မပြီးလို့လုံနေရပါเออไอ้ตัวเว้ยจุตุเลยเว้ยตีท่องเตะเลยสรุปว่าลุกนี่ล่ะลุกนี่ในคําว่าเบลูจุตุอ่ะหนีไปတော့ตู้ลุกนี่แหละตู้เบลูปွားมามาเลยเบลูปွားมามาเลยเลยสรุปมันปิ๊ดๆออกมาเลยเนี่ยดิ5บาทดีล่ะว่าจุตุติเป็งเลนี่ใส่ติเป็งเลนี่อ่ะตะทาแล้วตะไม้แล้วใช่มาป่ะไอ้ห่าเลนี่ของจุตุอ่ะเมียจี้โหตะคันตึตุบีกันล่ะเมียแท้เมียแท้เมียกูแท้ไปก็โผถ่ายใส่ใส่ดาบีโอลาลงไปไม่บีดาไดดาทาเลยเนาะตัวจะยิงกัดฉิงกัดเลยดูตีตัวมาแต่ว่าไม่รู้สิเมียอดาหลูยินแล้วหลูนี่มั้ยไม่อยากให้เลยตูเตมาเว้ยแต่ว่าโมโบริบัวนี่จ่าละเว้ยตูค้านฉิงค้านมั้ยค้านให้เลยตูเตมาเว้ยไอ้တော့ပြောไปเลยใส่บีดีไดแลนปิดทาเลยไม่อยากอูลูกตัวเนาะจ้ะอะคูจูโนงาจิลาตีซอกเดตีซอกได้คามาได้ปิดมาทาเว้ยเนี่ยดีติเปียအာရေလို့နေတော့တာရေလောက်ပဲဟာအာဩဇာလိုးနေလောက်နေဆိုရင်အာဩဇာထက်ပဲဟာအမိုးမားတွေကြနေပြီဆိုရင်လည်းပိုးမားတွေကိုတရှင်းပေးဟာကျုပ်တို့ကနေပြုစုနေရမယ်မပြုစုရင်တထားလောက်အမြင့်ရှိတဲ့တစ်ပင်ကိုစိုက်ထားလို့ရှိရင်တော့ကြာကြတော့တမိုင်းလောက်ဖြစ်သွားမှာနော်နောက်ကြလို့ရှိရင်တော့ကြာ၄တက်လောက်ဖြစ်သွားမှာဗျာနောက်ကြရင်တော့ဂုံးဖို့သွားမှာ၆တော့ပါပဲလားသေသွားမှာပေါ့အခုလည်းအဲ့လိုကြီးပဲသေနေကြတာလို့ပြောကြတယ်ကျုပ်တို့ကတီဆောက်တယ်ဆိုတာမဆက်ကဆိုလိုက်တာပဲရှိဆိုလိုက်တာပဲရှိပြီးတကလားကိုကိုကိုတကယ်ကိုကိုဒါပြုစုပြီးနေတာမျိုးမရှိဘူးဘယ်လိုပြုစုရမှာတော့ဆိုလို့ရှိရင်ပထမဆုံးတမ္မပဒံနဲ့ပြုစုရတမ္မပဒံနဲ့ပြုစုတယ်ဆိုတာကိုတီလပြက်ရင်တီဆောက်နေတဲ့ဂျားတွေကမတော်တဆပြက်သွားခဲ့ရဲ့ခုနကလန်တရားဖျားကြီးပြက်တယ်လို့မျိုးပြက်သွားခဲ့ရဲ့အဲ့ဘာလို့လဲလို့ကျင်ပြင်းမယ်ကွဲတဲ့နေရာတွေကုံတော့ပြန်ဖြတ်ပြန်ဖြတ်ပြီးဆက်တက်အပြင်းလာလိမ့်တာအဲဒီလိုမျိုးလို့တမပဒံဆိုတာလဲဥပါဏန္တဘာပကနာဘာဟာနာယဝါယောလို့ဆိုရတဲ့ကိုလုံနေတဲ့တိဆောက်နေတဲ့ငါးပါးတိလာပြတ်တယ်ဆိုရင်တစ်ခုပြတ်တယ်ဆိုတစ်ခုပြင်းမယ်တစ်ခုပြင်းမယ်ဆိုတာတတ်ဆောက်တည်ဘယ်တော့မှနောက်မပြတ်စရာအရင်ဟာတဲ့ကောင်းအောင်လုပ်မယ်ပေါ့အဲအဲဒီလိုမျိုးလို့ကိုကနေပြီးတော့လှုပ်တာဟာတမပဒံတရားပွားများတမပဒံနဲ့တိလာကိုပြုစုတာတမဝါယမဘက်ခင်ပဲပေါ့
အဲ့တကယ်လို့မှမပြတ်ဘူးသူကောင်းနေတယ်ဆိုရင်ကောင်းနေဆက်ကောင်းနေအောင်လုပ်အဲအဲ့လိုမျိုးလို့လုပ်တာဟာသမ္မပဒံပွားများတာသမ္မဝါယမနဲ့သီလကိုပြုစုတာကျုပ်တို့တော့မပြုစုဘူးကြဘူးတော့အဲ့လိုမျိုးဥကျော်ထေကိုပြောရဥကျော်ထေရောအဲ့လိုမျိုးလို့ပြုစုဘူးရဲ့လားလို့မေးရမှာတော့ပြုစုဘူးကျုပ်တို့ကယူပြီးနောက်မေ့သွားတာပဲကြာကျုပ်တို့အဲ့ဒါတော့အလွန်ကြီးသတိရှိပါတယ်ဝိရိယရှိပါတယ်ဆိုတဲ့သူတွေတောင်မှလည်းအဲ့ဒါပြင်တယ်လို့ပြင်တယ်မရှိချလာဘူးလို့ပြောကြတယ်ပေါ့နော်ဘာလို့လဲဆိုတော့ပြင်ဒီသီလဒီလိုပြင်ရတဲ့သီလလို့တောင်တိတောင်မတိဘူးလို့ပြောကြတယ်တကယ်တော့ကျုပ်တို့တွေဘယ်အမှားပဲလုပ်လို့မှားတာမှန်သိသွားလို့ရှိရင်ဒီမှားကိုကျုပ်တို့ကနေပြီးတော့ပြန်ပြီးရှော်ဖို့ဖြစ်ကြတာပဲဟာကျုပ်တို့ပစိုးတဲ့အင်ဂျီထဲမှာညစ်ကြေးတစ်ခုကိုကျုပ်တို့ရောက်သွားတယ်လို့ဆိုလို့ရှိရင်ဒီညစ်ကြေးကကျုပ်တို့မလိုလားတဲ့ဖြစ်စီပဲဒါကိုရှော်ဖြစ်ကြတာပဲသိသိနဲ့တကယ်နဲ့ရှော်လာတယ်ရှော်လိုက်တော့လည်းအကောင်းဖြစ်ပြန်ဖြစ်သွားတာပဲပေါ့ခုလည်းအဲ့ဒါပဲကျိုးတဲ့သီလရှိတယ်ဆင်ဒီသီလကိုဆက်တယ်ကွာကျိုးမကျိုးစရာနောက်ဘယ်တော့မှမကျိုးစရာဘူးအဲ့ဒါလိုမျိုးစိတ်ဓာတ်ခံခဲ့နေပြန်ပြီးတော့ကိုယ်ကနေဆောက်ရတခါအဲ့လိုမျိုးလို့ကျိုးသေးတယ်ဆင်နောက်တခါလည်းကျိုးသေးတယ်ဆင်သုံးခါလည်းတော့ဘူးမကျိုးတော့ဘူးလို့ဒီလိုပြောရပါပဲဘယ်နှခါကျိုးကျိုးอ่ะကျိုးတိုင်းပြန်ဆက်အဲ့လိုသာဆိုရင်ဘယ်တော့မှမကျိုးဘူးလို့ပြောရပါပေါ့နော်အဲ့တော့ဇလုလာတော့တမပဋ္ဌာန်နဲ့အဲ့ဒီလိုမျိုးလို့ဆက်တယ်လို့တတိပဋ္ဌာန်နဲ့လည်းပဲငါးပါးသီလကိုပွားပြုစုရတတိပဋ္ဌာန်နဲ့ဘယ်လိုပြုစုရမှာလဲလို့ဆိုလို့ရှိရင်ကျုပ်တို့ဒါအသက်ရှူတာရှိုက်တာမှာဖြစ်ဖြစ်ကျုပ်တို့ရဲ့ခံစားချက်မှာပဲဖြစ်ဖြစ်ကျုပ်တို့ရဲ့စိတ်ကူးစိတ်သမ်းမှာပဲဖြစ်ဖြစ်ကျုပ်တို့ရဲ့လုပ်ငန်းကိစ္စတစ်ခုခုမှာပဲဖြစ်ဖြစ်ကျုပ်တို့တွေကလောဘကဲလာပြီဒေါသကဲလာပြီလို့ခံစားချက်ထဲမှာလဲတွေ့နိုင်တယ်စိတ်ကူးစိတ်သမ်းနဲ့မှာလဲအဲ့လိုကဲလာတာမျိုးဖြစ်တာကိုတွေ့နိုင်တယ်အလုပ်တစ်ခုထဲမှာလည်းတွေ့နိုင်တယ်ကိုယ့်ရဲ့အသက်ရှူတာရှိုက်တာကိုယ့်ရဲ့ဆန္ဒထိုင်နေထားတာတွေမှာလည်းပဲဒီစိတ်ကူးစိတ်သားမျိုးဟာတွေ့နိုင်တယ်လို့သူတို့ပြောရမှာပေါ့နော်လောဘဒေါသကဲလာတဲ့ဟာအဲ့လောဘဒေါသကဲလာတာကိုမွေးမထားနိုင်ဟိအဲ့ကဲလာတာလေးသိသိနဲ့တည်းနဲ့တွေ့ရသေးကြမယ်ပေါ့တွေ့ရသေးကြဒါမဆိုင်သူ့လို့တက်တယ်တတ်တော့ပယ်တော့ပေါ့ဝီနေရလောကေပိစာဒေါတတ်တာဆိုတာပဲဖြောက်တော့သူ့ဖြောက်တော့ဒီလောဘနဲ့အဲ့ဒေါသကိုဖြစ်တဲ့နေရာမှာလည်းပြောက်ဖြောက်တော့ no way သူကြီးလာရင်ဟိုသီလဖြတ်တဲ့စီကိုသူရောက်လိမ့်မယ်အဲ့တော့ဟိုသီလဖြတ်တဲ့စီကိုမရောက်ဒီလောဘဒေါသကိုအဲ့ဒီစီအထိမရောက်ပါသေးနဲ့ဒီနားတယ်မယ်ဒီလောဘနဲ့ဒီဒေါသကိုပြောက်ဖြောက်တော့အဲ့ဒါတတိပဒံနဲ့ကာမသီလကိုပြုစုတာဗျာကဲဟုတ်ပြီသမ္မပဒံနဲ့လည်းဒီသီလကိုပြုစုပြီးပြီတတိပဒံနဲ့လည်းဒီသီလကိုပြုစုပြီးသွားပြီဆိုရင်ဇံနဲ့ဒီသီလကိုပြုစုရတာ။အဲဇံနဲ့ဆိုတာဇံပဲလို့လို့ဇံဆိုတာဝိတ္တရာဇံပဲ။ဝိသရာလည်းဇံပဲ၊ပီတိလည်းဇံပဲ၊ဒုက္ခလည်းဇံပဲ၊ဧကဂ္ဂတာလည်းဇံပဲ။ပြောမယ်ဆိုရင်တော့ဇံရဲ့အင်္ဂါတွေပေါ့ဗျာ။ဇံရဲ့အစိတ်ပိုင်းဇံရဲ့အစိတ်ပိုင်း၅ခုပဲရှိတယ်။ဝိတ္တရဲ့၊ဝိသရာရဲ့၊ပီတိရဲ့၊ဒုက္ခရဲ့၊ဧကဂ္ဂတာရဲ့။အဲဝိတ္တကဘာလို့မှာ။ဒီသီလရဲ့ရှောင်စရာဖြစ်တဲ့ဝိရမိတ္တဗ္ဗတွေကိုအာယုခဏခဏရောက်ကိုယ်စိတ်ကိုအဲ့ဒီဝိရမိတ္တဗ္ဗကြီးကိုတင်ပေးနေရအာမပြောမွေ့စရာရွှန်ရှားစရာကောင်းတာဟာဒါပဲဆိုအဲ့ဒီရွှန်ရှားစရာကောင်းတဲ့ဇီကိုကိုယ်စိတ်ရောက်တင်ပေးရဒါဝိတ္တနဲ့လောက်ပေးနေတာတင်ပေးဦးနေလားမကဘဲနဲ့ရွှန်ရှားစရာကိုဘယ်လိုကောင်းတာဆိုတဲ့အကြောင်းလည်းပဲကျက်စားပေးရဝိသရာလောက်အောင်ပဲပေါ့အဲ့ဒီလိုကျက်စားတာလည်းမကဘဲနဲ့ရွှန်ရှားစရာကောင်းတယ်လို့သိရတာအပေါ်မှာပဲသူမွေးလျော်နေတာမျိုးဖြစ်အောင်လုပ်ပါဒါသူပီတိဇံပွားတာပေါ့နော်အဲ့လိုတွေမကဘဲနဲ့ရွှန်ရှားစရာကောင်းတာကိုသိရတာအတွက်ဒါဖြစ်အင်ဒိုဂိမ်းတွေထွက်ပြီးတကလာချမ်းမြေ့လိုက်တာလို့ဆိုတဲ့ဟာမျိုးလဲဒါလည်းဖြစ်အောင်လုပ်ပါကျုပ်တို့ကအဲ့ဒါတွေကခါမမလုပ်ဘူးတဲ့သူတွေလို့ပြောရမှာပေါ့တခုမှမလုပ်ဘူးတဲ့သူလို့ပြောရမှာပေါ့နော်အဲ့တော့ပြောမယ်ဆိုရင်တော့ဒီသီလမြဲဖို့ရန်အတွက်ဒီသီလမြဲဖို့သီလဝိရတိလို့ဆိုတော့ဒီဝိရတိမြဲဖို့ရန်ဖြစ်ဖို့ရန်အတွက်ဝိသုမိတ္တဗ္ဗကိုကျွတ်တော့နေပြီးတော့ကြည့်ကိုနေရအဲ့ဒီဝိသုမိတ္တဗ္ဗကိုကြည့်နေတာမှနှစ်သိမ့်တာ၄ချမ်းမြေ့တာ၄အထိပေါ့နော်အဲ့ဒီလိုမျိုးလို့ဇိုင်းကနာဘာနဲ့ပထမတော့ဒီသီလကိုပြုစုနေတာနောက်ပြုစုပါများရင်တော့ဝိတက်တောင်မလိုတော့ဘူးနဲ့ဇိုင်းကတစ်ပါးမပါပဲနဲ့ရပြီနောက်နှစ်ပါးမပါပဲနဲ့ရပြီ
အဲနောက်၃ဘာတောင်မပါဘဲနဲ့ရပြီ။နောက်ဆုံးပဲကြတော့ဥပ္ပခဧကဂရဟလို့ဆိုတာဒါအဲ့လိုမျိုးလို့ပွားများရတာမှပြည့်ပြီးတော့နေနေပြီ။ဒီဝိရမိတပ္ပနာဝသီလရဲ့ဝိရမိတပ္ပဖြစ်တဲ့အာယုန်တွေကိုတခါတည်းထင်းမြောက်ကိုသိသိချာချာသိနေပြီလို့ဆိုတာမျိုးဖြစ်လာပါပေါ့။အဲ့လောက်အထိသူပွားရလိမ့်မယ်။တကယ်တော့ပြောတာကခက်တယ်လို့ဖြစ်နေတာပါ။တကယ်လို့တကယ်ကိုမခက်တဲ့အရာပါ။အဲ့လိုမျိုးများပွားမိသွားပြီလို့ဆိုလို့ရှိရင်သူကဒီဝိရမိတပ္ပတွေရဲ့ဥမာချီကားမကြံကိုဝင်စားပြီးတော့နေတဲ့သူဆိုတော့ဒီဝိရမိတပ္ပမျိုးတွေအခုအောင်များစွာကိုသူသိလာမယ်ကိုငကောမသိဘူးလားတွေသိလာမယ်အဲ့ငကောမသိဘူးလားတွေသိလာတာဟောပွားထားလို့သိတာဒီသရုတ်ထဇံပြေသမဇံတွေကိုပွားထားလို့သိတာဒီလိုပွားလို့သိတဲ့အခါကျတော့အဲ့လိုသိတာမျိုးဘယ်လိုပြောအောင်လဲလို့ဆိုတော့ဘယ်သူမှပြောလို့သိတာလည်းမဟုတ်ဘူးကိုယ့်ဘာသာကိုယ်ကိုသိလာတာဆိုတော့ငကောကသိခဲ့ပြီလားလည်းမဟုတ်ဘူးအခုမှသိလာတာဖြစ်တဲ့အတွက်အဲ့ဒီသိတာကိုအဘိညာဉ်လို့ပြောအောင်အဘိညာဏပါပဲညာဏဆိုတာသိတာပဲအဘိဆိုတာတော့ဒါထူးထူးကဲကဲလို့ပြောအောင်ပါထူးထူးကဲကဲဆိုတာသူများပြောလို့လည်းမဟုတ်ဘူးကိုယ်သိပြီးသားဒါပြန်သိတာလည်းမဟုတ်ဘူးအခုမှအသိသိတာပေါ့ဗျာဘယ်လိုအသိသိတာတော့ဆိုရင်တော့ငါးပါးသီလရဲ့ခန့်ကျင်ဘက်ဖြစ်တဲ့ဝိရမိတ္တဗ္ဗတေရဲ့အထွေတွေတော့ဖြစ်ရဘယ်ဆက်တွေကိုသိတာဒီသိတွေကဒဇပေါက်နှစ်ဆပေါက်အကုန်လုံးအသိတွေပေါက်ပေါက်လာအဲ့လိုပေါက်ပါများတဲ့အခါကျဘာလို့နိဗ္ဗာန်စက္ခုဆိုတဲ့အတိထူးတစ်ခုလည်းတစ်ခါပေါ်လာမယ်နိဗ္ဗာန်စက္ခုဆိုတော့အဲ့လိုမျိုးတွေအများကြီးဖြစ်နေတဲ့သူကဘယ်လိုတတ္တဝါဖြစ်တာပဲပြောလို့ဆိုတော့ခွေးကောင်ဖြစ်ပါလားနောက်ကောင်ဖြစ်ပါလားဟုတ်သူတည်ပြီအဲ့လိုမျိုးတည်တာကြတော့သူ့ကိုတော့ဒိဗ္ဗစက္ခုအဘိညာဉ်လို့ဒီလိုပြောရမယ်ဒီလိုအဘိညာဉ်နှစ်မျိုးပေါက်ပြီလို့ဆိုတဲ့အခါကျအာဒါကြီးကတော့တော်တော့ကိုမလူချင်းစရာကြီးပဲဆိုပြီးတော့ဒီတိရချက်တွေကိုသူအာသာကုန်သွားတယ်ပေါ့အာသာရှိတာကိုအာတဝလို့ဒီလိုပြောတယ်အာသာကုန်တာကြတော့အာတဝခရလို့ဒီလိုပြောရမယ်ဟုတ်အာတဝခရအဘိညာဉ်ပေါက်တယ်လို့ပြောရမယ်ဒီလိုမျိုးအဘိညာဉ်၃ခုပေါက်တာဟာသီလရဲ့နောက်ဆုံးပိတ်အသီးပွင့်ပါလားသီလဟာအပင်လေးလို့သဘောထားလိုက်မယ်ဆိုရင်ဒီသီလဟာစိုက်ပြီးနောက်ကြီးကြီးလာရမယ်ကြီးကြီးလာပြီးတော့အဆုံးပိတ်တစ်နေ့မှာပွင့်စရာဆိုပွင့်ပြီးပြီးစရာဆိုပြီးရမယ်ဒီသီလရဲ့အသီးစီကိုမသီးဘူးဒီသီလရဲ့အပွင့်စီကိုဒီသီလမရောက်စေဘူးလို့ဆိုရင်ဒီသီလအပွင့်လန်းအပွင့်ဘူးဒီလည်းမသီးဘူးလို့ဆိုလို့ရှိရင်ကတော့သိကြတယ်ဒီသီလမကြီးလို့ပဲလို့ပြောပြောပါမှာပါဗျာတကယ်လို့ဒါဒီသီလကိုခုနအစဉ်အတိုင်းသာအပီအပြင်ကျွတ်ရနေပြီးတော့သီလလည်းပဲတည်ဆောက်ပါအဲကိုယ်လည်းပဲပြုစုဆောင်ရှောက်မှုလည်းအပြည့်လုပ်ပါလို့ဆိုရင်နောက်ဆုံးပိတ်ကြတော့ဒီပြီးပွင့်နေတာထွက်လာပါပဲအဲ့ဒီပြီးပွင့်နေထွက်လာပြီးသွားပြီဆိုရင်တော့ဒီသီလရဲ့လုပ်ငန်းကံကံဟာပြီးသွားပြီလို့ပြောကြတယ်ဆုံးတိုင်ရောက်ပါပြီအဲ့တော့ဘာဖြစ်လဲဆိုတော့သူကဒီသီလရဲ့ပျက်စီးရပျက်စီးဒီသီလရဲ့ဆန့်ကျင်ဘက်တွေရဲ့ပျက်စီးရပျက်စီးကြောင်းတွေကိုအပြီးအပြင်းမြင်တတ်တဲ့မျက်စိခုနအဘိညာဉ်နဲ့အတူတူပေါက်နေခဲ့ပြီနားလည်းပေါက်နေမြင်တတ်တဲ့မျက်စိပေါက်နေခဲ့ပြီမြင်တတ်တဲ့အကြားတတ်တဲ့နားလည်းပေါက်နေခဲ့ပြီနှာခေါင်းနဲ့ရှာတွေအုံနောက်တွေလည်းတို့ပေါက်နေခဲ့ပြီလို့ဆိုတဲ့အခါကျတော့ဟောသူကလောကကိုကြည့်လိုက်လို့ရှင့်အဲ့လောကကိုမြင်တာကြောင့်အမှန်တိုင်းမြင်ပြီအမှန်တိုင်းမြင်တယ်ဆိုတာအော်ဒီသီလတွေပြက်စရာတွေကဒီလိုတွေပဲအဲတို့တကယ်နေရမှာဒီသီလတွေကိုဘယ်လိုဖြစ်အောင်နေရမှာပဲလို့သူတာမာဒိဋ္ဌိအမြင်သူကပေါက်တာဖြစ်တဲ့အတွက်ဟောသူဒီမှာအရိယဉာဏ်ရောက်ပြီလို့သူပြောပါဗျာနော်အဲ့ဒီအရိယဉာဏ်ရောက်တာဟာသူ့တွင်နဲ့တက်ပါလို့သူပြောပါငါးပါးသီလတက်တာတကူလုံးငါးပါးသီလဖြစ်ပါပြောမယ်ဆိုရင်တော့ကားပြားလေးအိတ်သွားတယ်ခဏခါအဲ့ကားပြားလေးကားမောင်းတင်တယ်နော်စတော့ဟုတ်တယ်နော်ကောင်းမွန်တင်တာကဘယ်လောက်လောက်ကြာတလားလောက်ကြာပါကောင်းမွန်တင်တာရင်းနဲ့မောင်းတယ်ဗျပြီးတော့အဲမလေးရကံလာတော့မောင်းတာလေဂျာဘတ်တင်ပြီးတော့မမောင်းတတ်ခင်ကလေးကမောင်းတတ်တာလားဟိုဘောဒူယိုခောက်တယ်ရလေတကယ်ချင်းနေကလာလိုက်မောင်းတကယ်ချင်းနေကလာလိုက်မောင်းမောင်းရတာပေါ့မောင်းတတ်တယ်မောင်းရတာအဲတကယ်ချင်းနေကစပေါ့မောင်းတဲ့အခါဆိုတော့အစစမောင်းတဲ့အခါမှာဆိုတော့စန္ဒဝါဒပေါ့နော်တင်ပါသနဝါဒနဲ့ခင်ဗျားမောင်းတာတွေမောင်းတာတွေများလာတဲ့အခါကျတော့မောင်းတတ်တဲ့ဘုံနောက်ပေါက်တာတကူလုံးမောင်းတတ်ပါတယ်နော်အ
ကိုယ်တော့ခင်ဗျားအဲ့နေလည်းကားမောင်းတတ်နေအောင်မဟုတ်လားနော်တင်ပါဟုတ်တယ်နော်ဘာလို့ခင်ဗျားဒီကိုလုံးကကားမောင်းတတ်သွားပြီကိုဗျာကားမောင်းတဲ့အရာကဒီကိုလုံးဖြစ်သွားပြီတင်ပါဟုတ်လားအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်အခုငါးပါးဒီလားလည်းပဲဒီကိုလုံးဖြစ်သွားပါဒီကိုလုံးဖြစ်သွားပြီဆိုရင်တော့ဒီသူကတော့ဒါကအရိယဉာဏ်ရောက်သွားပြီလို့သူတို့ပြောအောင်ပေါ့နော်အဲ့တော့အဲ့ဒီအရိယဉာဏ်ရောက်သွားအရိယဉာဏ်ရှိတဲ့သူကအရိယာပဲဗျအရိယာဖြစ်တာပဲဟုတ်နော်အဲ့တော့ဘာအရိယာတုံးလို့မေးရောပထမဆုံးဖြစ်တဲ့အရိယာဆိုရင်တော့ပထမအရိယာလို့ဒီလိုပဲပြောရမှာပေါ့ဗျာနော်အဲ့တော့ဒီအရိယာဖြစ်ဖို့ရန်အတွက်ဆိုရင်တခက်လို့လားလို့ဒီလိုပြောကြပါလို့ကျုပ်တို့လက်လမ်းမမီနိုင်တော့အောင်ရှိလို့လားကျုပ်တို့အလုပ်တရားသိပ်များတယ်ဗျာဒါကျုပ်တို့လုံနိုင်တဲ့အနေအထားအထိမရှိဘူးလို့ဆိုတာမျိုးပြောကြရှိလားဗျာမရှိဘူးမရှိဘူးတော့ဆိုလိုတာတော့ဒီသီလဟာတော့ဖြင့်ကျုပ်တို့မတီဆောက်နိုင်ကြလည်းမရှိဘူးမပြုစုမပံ့ပိုးနိုင်ကြလည်းမရှိဘူးတကယ်လို့အဲ့ဒီလိုတီဆောက်တယ်ပြုစုပံ့ပိုးတယ်ဆိုရင်လည်းပဲဘယ်နည်းနဲ့ဖြစ်ဖြစ်ဟောဒီသီလဟောဒီဉာဏ်ဒီကိုရောက်ကိုရောက်အောင်ဒီသီလဟာပေါ့နော်တကယ်တော့အရိယာတရားရဲ့အာယုံကသီလတွေပဲဗျယုတ်ဒီလည်းမဟုတ်ဘူးနာနေလည်းမဟုတ်ဘူးပေးစရာကမ်းစရာတွေလည်းမဟုတ်ဘူးတတ်စရာဖြတ်စရာတွေလည်းမဟုတ်ဘူးတတ်စရာဖြတ်စရာကအပေရဲ့အာယုံအပိစရာကံစရာကဒေဝရဲ့အာယုအယုတ်ဒိဏ္ဏတွေကဗြဟ္မရဲ့အာယုအဲသီလတွေကတော့အရိယရဲ့အာယုဗျဟုတ်ပြီနော်အဲ့တော့အရိယတရားကျင့်ရပါကသီလတွေကျင့်ရပါဒီသီလတွေကနေပြီးတော့ဘယ်လိုဆက်ကျင့်ရမယ်လို့လည်းမသိနေတာကတော့ယုတ်ဒိဏ္ဏတွေကျင့်တာကအရိယတရားလို့ထင်နေလွဲနေကြတော့ပြောမစင်တော့သီလဟာအရိယာတွေကျင့်ရမယ်တရားလို့မသိတာပဲလို့ဆိုလို့ရတယ်ပေါ့နော်မသိတော့တိလာကိုမကျင့်တတ်ဘူးမကျင့်တတ်တော့ဒီတိလာကိုသမပဋ္ဌာန်းနဲ့လည်းဘယ်လိုမြောက်ပြရမယ်မသိဘူးပြုစုရမယ်မသိဘူးတတိပဋ္ဌာန်းနဲ့လည်းပဲဒီတိလာကိုဘယ်လိုပွားများရမယ်မသိဘူးပြောမစင်တော့ဇန်နဲ့လည်းပဲဒီတိလာကိုအဲဘယ်လိုပွားများရမယ်မသိဘူးအဲ့လိုမသိတော့ဘယ်တော့မှအဘိညာဉ်လို့ဆိုတဲ့တိလာကနေပြီးတော့အဘိညာဉ်အတိပွင့်မပွင့်လာဘူးမသိလားအဲ့လိုမသီးလာမဝင်လာတဲ့အတွက်အဲ့ဒါပွားများခြင်းကြောင့်အရိယာဖြစ်တယ်လို့ဆိုရင်တမာတိတိညာလည်းပဲမပေါက်ကြတော့ဘူးလို့ပြောကြလို့ပေါ့နော်ဒါကပထမအရိယာအကြောင်းကိုပြောတာနော်တကယ်လို့ဒုတိယအရိယာဖြစ်ခြင်းနဲ့ဆိုရင်ဒီသီလကိုပွားများလို့တော့မရတော့ဘူးဒီသီလကပွားများပြီးသားဖြစ်သွားပြီဆိုတော့တော့လည်းပွားများလို့ဖြစ်တော့ဘူးကာမောင်းတက်ပြီးသားသူကိုကာမောင်းထပ်တင်ဖို့ရမယ်အကြောင်းမရှိဘူးအဲ့ဒါလိုပဲနောက်ထပ်ပညာရတရားရကိုနောက်ထပ်တစ်မျိုးပဲတင်ရမှာပဲပေါ့နောက်ထပ်ပညာရရဲ့သီလကတော့ကာမကံနေရဲ့ကာမကုသိုလ်ကံနေရဲ့ဝိရမိတ္တဗ္ဗတွေကိုမြင်အောင်ကြည့်ရလိမ့်မယ်အခုကတော့ကာမကုသိုလ်ကံဆိုဝိရမိတ္တဗ္ဗထားလို့ပဲရတိတွေဖြစ်အောင်ကိုမနှဲတင်ကြနေကြတာနတ်ပြည်တွေဘလောက်ပျော်စရာကောင်းနေနတ်ပြည်တွေရောက်မှာဒီလိုတွေတင်နေတာဒါရတိတွေကိုတင်တာတော့ဝိရတိဖြစ်အောင်ဝိရမိတ္တဗ္ဗကိုတင်တာမဟုတ်ဘူးရတိတ္တဗ္ဗအာယုနေပဲတင်နေတာပျော်စရာအာယုနေပဲတင်နေတာသိပ္ပံသိပ္ပံစရာအာယုကိုမတင်ဘူးအဲကာမကံနေရဲ့ဝိရမိတ္တပါကိုသင်ရမယ်အဲ့ဒါကိုပွားများလို့ရှိရင်အဲဒုတိယအရိယာဖြစ်မယ်နောက်တတိယအရိယာဆိုလို့ရှိရင်ယူဘကံနေရဲ့ရမိတ္တပါတွေကိုသင်ရမယ်ယူဘကံနေကိုပွားများရင်ဟိုအစောပိုင်းကဘာလဲဓမ္မဗေဒီဆရာတော်ကိုပြောတယ်မာဇီဆရာတော်ကြီးကယူဘစိတ်ကိုတော့ယူဘစိတ်မှမသိဘူးလို့ပြောတယ်တကယ်ယူဘစိတ်မှသိရင်မာဇီဆရာတော်မပွားတော့ယူဘစိတ်မှန်းသိတယ်ယူဘစိတ်ကလည်းပဲပယ်စရာလို့ဆိုတာသိတယ်ဆင်မပါများတော့ဘူးယူဘစိတ်ကပယ်စရာပေါ့ယူဘစိတ်ကိုပွားရင်ပညာပြတ်မှာပေါ့ဟုတ်တာပေါ့ကို့အမေတို့ကို့အဖေတို့ကို့သားတို့ကို့သမီးတို့ကို့ကြီးဝါတို့ကို့ကြီးဝါတို့ဆိုတဲ့ဟာတွေကိုယူဘပွားနေတဲ့အခါဘယ်လိုလုပ်ပြီးအမှတ်ရလဲအမှတ်ဆိုတာပါဠိလိုတင်ညာပဲတင်ညာကိုဖြောက်တာတင်ညာကိုဖြောက်ရင်ဖြောက်ခံဖြောက်ခံများရင်တင်ညာပြောက်တော့မှာနော်တင်ညာပြောက်သွားပြီတော့ဖေမလည်းမသိမေမလည်းမသိစီဝါလောကောင်လည်းမသိကြီးဝါလောကောင်လည်းမသိဖြစ်သွားပြီလို့ဆိုတဲ့အခါကျလူပဲလိုလို့အသက်မွေးမှာလူပဲလိုလို့ပြီးတော့လူစင်ပြီးတော့မှာတော့ဘယ်လိုပြောကြပါ့မလဲတော့ဒါလူစင်ကိုမမီသေးနိုင်တဲ့အရာဖြစ်တဲ့အတွက်အာယူဘကံကြီးကဘယ်မှာဒါရမိတ္တဘလောက်လို့ဖြစ်ပါမတော့ဝိရမိတ္တဘလောက်ပါပေါ့နော်အဝိရမိတ္တဘလောက်ရမယ်ဟာကြီးကိုရမိတ္တဘလို့ထင်ပြီးသူကမွေးပျော်ပြီးတခါလာအဲ့ဒါကြီးလောက်ကြတယ်အဲအားကြီးပါဘူးလေအဲ့ဒီတိုင်းပဲရမိတ္တပါကြီးလောက်ကြတယ်မလီပြောနေကြတယ်
တကယ်တော့ဝိရမိတာပါလောက်ပါအဲ့လိုအာယုဘကိုပါဝိရမိတာပါလောက်နိုင်ရင်တော့အရဟဖြစ်ပြီရောလို့ပြောကြသူရဟန္တာဖြစ်ရောလို့ပြောပါပေါ့အဲ့တော့ပြောမယ်ဆိုရင်တော့ဒါတွေကတော့ထားရတော့ကျွတ်တို့လိုပဲဒါအစဆုံးဖြစ်တဲ့ကံလေးတစ်ခုကိုပဲကျွတ်တို့ဝိရမိတာပါလောက်ကြဖို့ရအပိုင်းဆံရနဲ့ပြုစုဓာတ်ဖို့ရနီလန်ကလေးပေါ့ဗျာဒါလေးကဒါလေးသာကျွတ်တို့ကံကိုသာပွားများကြရဲ့ကံတော်ဖြစ်ခဲ့ရဒီသီလတွေကိုသာပွားများကြရဲ့အဲကျုပ်တို့ဖြင့်အရိယာဖြစ်ကြပါပါလို့ဆိုတော့ပြောချင်ပါတယ်အဲဒီသီလတွေပွားများတဲ့ခါမှာသီလဆောက်တည်နေကြတဲ့လူတွေပြည့်လို့ပဲဘာဖြစ်လို့သူတို့အဲ့ဒီအပိညာဉ်အထိမပေါက်ကြတာတော့မေးရဲ့သူတို့သီလတွေကပြောမစင်လေထဲချီထားတဲ့လေလိုဖြစ်နေတော့ရေထဲမျောသွားတာပေါ့လေထဲရင်လည်းပဲမျောသွားမှာပေါ့လွင့်ပြီးမျောသွားမှာပေါ့အဲ့တော့သူတို့ချီတာမှားလို့ပြောကြအောင်သူတီလာဆိုတာကမရွေ့တာလို့အဓိပ္ပာယ်ရတယ်တီလာဆိုတာတောင်းရင်တာပဲတောင်းဘူးတီလာလို့ခေါ်တယ်တေလာတော့တီလာတော့ပေါ့နော်အဲ့ဒီတောင်းဘာလို့တီလာလို့ခေါ်တာတောင်းမရွေ့ဒီနေရာဒီနေရာပဲလွန်ခဲ့တဲ့နှစ်တရာလဲဒီနေရာတစ်ထောင်လဲဒီနေရာပဲနောက်နှစ်တရာနှစ်တစ်ထောင်လဲဒီနေရာပဲလို့ဆိုတော့ကြာတော့မရွေ့ဘူးအဲ့တော့ကိုယ်ဆောက်တရားမဲ့ကျင့်ဖို့ကလည်းမရွေ့တော့ဘူးလို့ဆိုရင်မရွေ့အောင်လေ့ကျင့်တာတီလာပဲအဲ့တော့မရွေ့အောင်လေ့ကျင့်တာမှာတကယ်လို့မှအမျိုးခံရရင်ကတော့ရွေ့တာပေါ့နောက်ဆုံးပဲတရားရတယ်ဆိုတာအဲ့ဒီသီလမရွေ့ဘယ်တော့မှမရွေ့တော့တာဘယ်တော့မှမရွေ့တော့တာဟာဒါတရားရတာပဲအရိယာဖြစ်တာပဲဘယ်တော့မှမရွေ့အောင်ဆိုတာခုနကပြောခဲ့တဲ့ဒါပြုစုဏီကားတွေမှန်သွားမှတကယ်ကိုအမြင်ပေါက်သွားပါတကယ်ကိုမရွေ့တဲ့အဖြစ်ရောက်တာပေါ့နော်အဲ့တော့တကယ်ကိုမရွေ့တဲ့အဖြစ်ကိုဒါရောက်အောင်အတွက်မရွေ့ရမယ့်ပစ္စည်းဖြစ်တယ်ဒီလားဆိုတာမရွေ့ရမယ့်ပစ္စည်းမရွေ့ရမယ့်ပစ္စည်းကိုလေထဲမှာသွားချီထားလို့တော့နတ်ပြည်နဲ့သွားချီထားလို့တော့ဘယ်နတ်ပြည်ကိုတိတာမှမဟုတ်ပဲငရဲပြည်နဲ့သွားချီထားလို့တော့ငရဲပြည်လည်းကိုတိတာမှမဟုတ်တာဆိုတော့ဒီတိလားမရွေ့ပဲဘယ်နေရမလဲဒါကြောင့်ဘယ်သူမှမမြဲဘူးလို့ပြောဒါကြောင့်ဘယ်သူမှအရိယာမဖြစ်ဘူးလို့ပြောဒါကြောင့်ဘယ်သူမှမမိုက်ပဲမနေဘူးမိုက်လောက်တဲ့အခွင့်အလမ်းတွေလာရင်မိုက်ကြမှာကြီးလို့သူပြောပါပေါ့နော်ခွင်လန်းနေရလဲပေါ်ပါပြီတဲ့လို့ဆိုတော့လူတွေကလည်းအားလုံးကလည်းမိုက်နေကြတာဆိုတော့တိုးနဲ့တူလဲမသိရသိတော့စကားမပြောဘူးမခေါ်ဘူးနှုတ်ဆက်ဘူးမပြုံးရဘူးအဲအဲ့လိုမျိုးလို့ဖြစ်နေတယ်အဲ့တော့လူလောကနေရတာကကြက်ကြက်တဲတဲခက်ခက်ခဲခဲလေးပါလို့ဒီလိုပြောပါမှာပေါ့နော်အဲ့တော့အရိယာဘောင်ကိုကျုပ်တို့ဘုရားတိဆောက်ပေးခဲ့တယ်ဒါပေမဲ့လို့သူမရှိတဲ့နောက်နှစ်ကလေးတရားကျော်လောက်ကြာတဲ့ခါကျပြန်ပြောက်သွားတယ်အခုကျွတ်တို့ပြန်ပြီးပေါ်တိုင်းလာတဲ့အခါကျတော့ပြန်ပေါ်တဲ့အခါကျတော့ကျွတ်တို့ပေါ်တဲ့သူကိုထောက်ချတယ်အဲမိုက်ကန်းကလည်းအဲ့လောက်ပဲပေါ့နော်အဲ့တော့ဒါလည်းမိုက်ရမှာပေါ့တိမမတိတာဆိုမိုက်တာပေါ့နော်အဲ့တော့ကျွတ်တို့ကဒါလည်းပဲပြောနေကြတော့မဟုတ်ပါဘူးအခုအဲ့လိုမျိုးလို့ပေါ်ထားပြီးတဲ့နောက်ပိုင်းမှာတော့အရိယာဘောင်ရောက်အောင်သွားဖို့ရန်ဖြင့်တကယ်ကိုအလှမ်းမွေးတဲ့မခက်ခဲတဲ့အရာတစ်ခုလို့ဆိုတာကိုခင်ဗျားတို့ကိုအတိပေးလိုက်တာပါပဲနော်အဲ့တော့အဲ့ဒါလေးကိုဖြင့်တကယ်ပဲအရိယာဘောင်ကိုငါကိုယ်တိုင်အရောက်သားတယ်လို့ငါနဲ့အဖော်တော်တွေကိုလည်းပဲအရောက်ငါလှော်မယ်လို့ဆိုတာမျိုးအထိစိတ်မွေးနိုင်ကြပါစေလို့ဒါပြောရင်းနဲ့ပဲကျုပ်ပြောစကားကိုညီကုန်းချုပ်မယ်ဗျာတော့ဒါလေးပဲဝတ်တာနိုင်ကြတယ်ဆိုရင်ဝတ်တာတဲ့အထိတ်မှဖြစ်နေဒါတို့ခေါ်ပြကြဗျာတနားရီထိုးတော့